Do not forget Mount Abu. ကဲဒီဒီဘက်ပြောဖို့အကြောင်းအရာတွေစဉ်းစားကြတော့အားတော့တခြားဟာတော့မမြင်ဘူးကခုနတချင်းဖွင့်မယ်ဆိုပြီးတော့ငါးပါးစက်တွေရောက်လာတဲ့တချင်းတစ်ပုတ်ရောက်လာတယ်ဒီတော်လန်ရေးတချင်းမဟုတ်ပေမဲ့အချိန်တိုင်းအတွက်အရေးကြီးတဲ့တချင်းတစ်ပုတ်ဖြစ်နေတယ်။ဘာဖြစ်ပြီးပေးချောင်းအတန်တကူကြားနေလို့အော်အဲ့ဒါပရစ်တွေပစင်းရင်ခွဲတွေအပြင်မှာရှိတယ်။ဟုတ်ကောမန်နီမန်နီမန်နီပေါ့နော်အဲ့ပတ်စံပေါ့နော်ပတ်စံနဲ့ပတ်သက်ပြီးတော့ပြောရရင်တော့ငါတို့ငငယ်တုန်းကပတ်စံဟိုပြား90တွေပါတယ်အဲ့လိုပြားနဲ့ခက်ကအထိသုံးမှုတယ်နေဆိုပူသုံးမှုမှာပေါ့ငါနင်းတဲ့ဘလောက်ကြီးနေအောင်မြတ်မြတ်ဆိုရင်ရောကျွန်တော်မမှီရောကျွန်တော်ရောက်တဲ့ကျွန်တော်ရောက်တဲ့အချိန်တော့လေကျွန်တော်လောကကြီးရောက်တဲ့အချိန်တော့ဆောင်းဝဲဖြစ်နေတာလေဒီဘက်ကဘာလို့မလောမှုပါနဲ့လောလို့လိုက်ပြီးရောလို့မပြောနေလမ်းကြောင်းတင်နေဟုတ်အင်းဟောပဲကျွန်တော်ရောက်တဲ့တကြက်တန်တော့မသုံးတော့ဘူးနော်ဟုတ်တယ်တကြက်တန်ပေါ့အဲ့ဆိုလိုင်းကားစီးဘူးလားအကျွေးစီးအကျွေးစီးအကျွေးစီးတို့ပါဦးစာအုပ်ငားရင်တော့လို့ငားချက်တို့ပါတော့စပေးနေရနိုင်ဟုတ်ပြီဟုတ်ငားချက်တို့ပါတော့အဲ့ဆိုသူလိုင်းကားစီးတဲ့ငားချက်တန်ခက်လဲမိမှာပဲလိုင်းကဟုတ်တယ်လိုင်းကကျွန်တော်ကနည်းနည်းကြီးတော့မှစီးပစ်တာငယ်တော့ဘဲမှသွားတယ်ကျောင်းကလည်းရက်ွက်ထဲမှာဗျာတကယ်ကြီးကရက်ွက်တော့ကျောင်းအဝေးဘဲမှမသွားငါမမှီးတလားငါတို့ GDC တက်တဲ့အချိန်မှာမိုးဘိုး20ပဲอืม20မဟုတ်200ရတယ်ကျောင်းကက GDC တက်တဲ့အချိန်မှာမိုးဘိုး20ကျောင်းကက20အသွားပြန်ဆို40ကိုရရူဘီဘယ်နဲ့လိတ်လဲ20ဆိုအဲတုန်းက4လိတ်တော့ရမပေးကျင်လို့ရရူဘီမထွက်သေးဘူးရရူဘီမထွက်တော့ VV အဲတုန်းကကျွန်တော် VGO တို့ VMI တို့ဒီတော့ဟုတ်တယ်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  VV 200ပဲရတာအဲ့တော့ဝက်ဘော်တင်တပွဲကို130ကျောင်းမှာအဲအဲ့လိုမျိုးဝက်ထမင်းပေါ်ဝက်ဝက်သားတုံးတယ်ဝက်ပုံတင်အာဝက်ဘော်တင်ဝက်ဘော်တင်ကြက်ဘော်တင်အာငါတို့မော်ဘီမှာရှိရနင်တို့ကမရှိဘူးလားငါတို့မှာကြာအစ်စ်တွေဟာငါတို့မှာကြာတော့ဘာရှိလဲဆိုတော့ Michael ဆိုတာရှိရဟာဘာလဲဆိုတော့အဲ့ Michael ဆိုတဲ့ဘယ်သူက Michael မအဲ့ဒါတန်လင်းမှာတကယ်ဟုတ်လား Michael တစ်ခွက်ဆိုရင်ရေခဲရေတစ်ခွက်လာပြီးတာဟိုသူများတွေလိုမျိုးဖလာမဟုတ်ဘာလို့ဆိုတော့အေးမိုက်ကယ်ဆိုရဲဘဲရပေါ့နော်သူကဘောလုံးကန်လာပြီးတိုင်းဘာအေးမှလည်းမတော်ဘူးရေခဲရေကြီးပဲမှာတော့တော့နောက်ကျတော့မိုက်ကယ်တစ်ခွက်ဆိုရင်သူကဖြစ်သွားရေခဲရေဖြစ်သွားတယ်အဲ့လိုအော်စိုးမြင့်ကျော်လို့ပေါ့ဟာအေးအဲ့ဒီတော့ပတ်စံတန်မိုးရှိတယ်ဟာငါတို့တော့ဆိုရင်အမ်ဘာလဲဘာမှကြက်ဥအုပ်လားဟုတ်လားဟုတ်တယ်အမ်အဲ့ဒါမျိုးတွေပဲစားရတယ်မာသမင်းကျော်ကြက်ဥအုပ်မလေးသမင်းကျော်မလေးသမင်းကျော်ပြီးပါရင်လက်ဖက်သမင်းဟုတ်တယ်မလားဒါပဲစားရတာအဲ့ဒီတော့လက်ဖက်သမင်းတစ်ပွဲကိုတရာအမငါတာမွေတက်ဟောဟာလာဟောတာမွေတက်ဟာတည်ရည်တည်ရည်တာမွေတက်အဲ့မှာကြောင်းပြီးပြီးတော့တို့ကြောင်းနေမမိုးမြအောင်တို့ကင်စာတို့ထွက်တာလေအခုအကုန်ချမ်းလေးအေးအဲ့ဒါပြောမနေအကုန်ယူနေရလားအဲ့ဒါလေးပြောချင်ဟုတ်ဒါဂီတဂီတလောကမျိုးရိုးပါအင်းအင်းနော်ကြောင်းပါလေအေးခုနကစကားကိုပြန်ဆက်မယ်ဆိုကွာအဲ့တုန်းကငါတို့တုံးခဲ့ရတဲ့ပတ်စံနေတန်မိုးရှိရကွာငါဆိုတလမှမဟုတ်ဘူးတထောင်ပဲရတာအဲ့တော့တရက်ဘယ်လောက်လဲ300ပေါ့နော်ถ้าบ่าတော့အဲ့ဒါကိုငါဘာလုပ်လဲဆိုတော့တရက်ကိုတထောင်ရတဲ့ဟာဟုတ်ဟမ်စပေးတဲ့နေ့ကလေးကဖဲသွားရိုက်တာโอเคပါဟာအဲ့တထောင်လုံးကိုရင်းပြီးတော့ဘာလို့အဲ့ဒီအချိန်မှာသူများတွေက900တထောင်တကယ်ငါတို့ကဟိုဘယ်လိုပြောမလဲအခြေခံလူတန်းစားပေါ့ကွာအဲ့လိုဆိုငါအဲ့တထောင်လုံးကိုရင်းပြီးဖဲရိုက်ပြတာနိုင်ရင်တလလုံးငါအမှဘာလဲအင်ကြီးအစ်စ်ဘောင်းမီအစ်စ်တွေဝဲရဟောရှုံးရင်တလလုံးခွေးပဲเนาะကန်တင်းမှာဘယ်သူကစုံရကြော်ကြွေးမလဲထမင်းပြူလေးကင်ပြီးစောင့်ဖဲကနင်တော့ဘာရိုက်တာရှန်ကုန်မီအဲ့လိုပဲမြန်နေရအေးအဲ့လိုမျိုးပတ်စံနေတန်မိုးရှိခဲ့တဲ့ခစ်ကနေစလာပြီးတော့အပြေးပြေးချင်းကုံစင်းနှုံးနေတက်လာတက်လာတော့ငါတို့ရန်ကုန်ရောက်စားမုံငါတဲ့ဘက်5ချက်နောက်30နောက်အဲ့လိုပေါ့နော်တဖြည်းဖြည်းဖြည်းတဖြည်းဖြည်းတက်လာလိုက်တာမှာငါတို့ငငယ်ကဂိမ်းဆော့ခဲ့တာဆိုရင်အဲ့လိုပေါ့နော်တနားရီတရအငါတို့က80ခက် P Y မတိုင်ရင်နေရပေါ့နော် P1 ဘောမတိုင် Family Game နေရ Rumble ဘောတော့ဆိုအဲ့တော့ဆိုအဲ့တော့မှတ်မိတာတော့လို့အမေအိတ်ထဲကနေပြီးအကျွေလေးနှိုက်ဒါပေါ့အဲ့တော့တူတော့30 20ဆိုရင်တော့အဲ့တော့ family game ကတနင်္ဂနွေ20နော်အဲ့တော့ဆော့လို့ရ PlayStation game တွေဖြစ်သွားတဲ့ခါကျတော့မှ100 200တော့ internet တွေစပေါ်တဲ့အချိန်မှာinternet တွေစပြီးတော့ကျွန်တော်ဇနက်ကောင်ဆိုင်နေအများကြီးစပြီးမဖြစ်ထုံးငင်ကာလလောက်ဆိုတော့တနင်္ဂနွေ2000ကျော်လောက်200လောက်ပါတော့စနော် 2006 ခွန်းလောက်ဟုတ်မဟုတ်တကယ်တမ်း2000သုံးလား၄လားမသိဘူးအဲ့လောက်မှငါမှတ်မိရင်ငါဂီမေးအကောင့်ကိုသွားဖွင့်တာပန်ဆိုရန်အင်တာနက်ဆိုင်တစ်ခုမှာကွာရက်ွက်ထဲမှာမရှိဘူးကွာခရှိပြီးတယ်ပေါ့အဲ့တော့အရန်လန်းနေစော်ကြီးအဲ့လိုဘာလို့ ਈ သွားဖွင့်တာလीဂျီမေးအကောင့်သွားဖွင့်မယ်ဆိုဘယ်မှာလဲဆိုအဲ့မှာလေပန်ဆိုရန်ဘတ်မှာလေအင်တာနက်ဆိုင်ရှိတိတ်ကြီးစေးနားမှာကွာတိတ်ကြီးစေးရဲ့မရောက်ခင်အဲ့လိုမျိုး20အဲ့လိုအဲ့လန်းထိတ်တွေရဲ့
တိုက်တွေပေါ်မှာအင်တာနက်ဆိုင်တွေဖွင့်တာအဲ့လိုမျိုးတွားဖွင့်မှတ်မှတ်ရအဲ့အကောင့်ပဲသုံးပြတယ်ထောက်လျှောက်ပဲဒီဒီဟာဟိုဟာမှအဲ့ဆိုအစအဦးဆုံးအနာတိုင်းလိုက်တော့မှငါအကောင့်ကြီးပါအဲ့လိုမျိုးကပထမဦးဆုံးသုံးခဲ့မှုတဲ့ဂျီမေးနာမည်လေးပြောပြကြည့်ပါလားအဲ့ဒါလည်းကိစ္စောက်တလွဲတွေကြီးပဲမို့လို့နေဆိုဖြူပြမှုကတတ်တတ်ခါတော့ဖြစ်နေဘလင်းဘလင်းလေးဟန်နီဘာဘီဘာဘရီဘူးငါဆိုပါငါတုံးနေတာအဲ့ဒီတုန်းကလူကနည်းနည်းအမှောင်ပဲများတာငါ black black assassin ဟမ်နော်လူလူတတ်မယ်ပေါ့ကွာ black assassin ကိုဖွင့်ခန်းလိုက်တာဂျီမေးလည်းမဖွင့်တတ်ဘူးလေမဟုတ်ပြောပြမယ်အဲ့အဲ့တဲ့ပူစားတာဖွင့်ပေးတဲ့ကောင်ကဘာဖြစ်လဲဆိုတော့ assassin သူကစာလုံးပေါင်းမှားသွားတယ် black ex asian ဖြစ်သွားတယ်အစားပင်မေးဟာအဲ့လေအေးပါတက်ပါအေးပါဟိုအောင်နဲ့ပါလေအော်တိုကော်ရန်နဲ့တွေ့တာအဲ့နောက်ကောက်တာပြန်မဆက်လိုက်အောင်အဲ့တုန်းကတနိုင်200နော်နောက်300 400 500ခေတ္တရပြောင်းပြောင်းလာပြီးတော့နောက်9000နဲ့နေပါပြီထုတ်တဲ့အချိန်ကျတော့ဘယ်လောက်ဖြစ်သွားပြီလဲသိလား9000နဲ့ထုတ်တဲ့အချိန်ကျတော့ဘယ်သူမှသိပြီအင်တာနက်ဆိုင်မသွားကြတော့ဘူးဟုတ်တယ်နော်အဲ့ချိန်က9000နဲ့တော်တော်ဟာဖြစ်နေပါပဲအခုအဲ့လိုမျိုးငွေစက်ကူအစ်စ်တွေထားပါတော့တပေါင်းနံတုန်းကလည်းငါတို့က10000မမြင်ဘူးဆိုပြီးတော့ဟိုငါတို့အဲ့တုန်းကပြည်တွင်းနေရရေနွားချီယာကွက်တဲ့ကဖားချောချောတငယ်လေးတွေကွာဒါမဲ့ငါငွေကြေးကိုတိတ်မမှန်မောတဲ့လူမျိုးလို့လားမသိဘူးငါပစံအစ်စ်ထုတ်လဲတိတ်စိတ်ဝင်စားမလာဘူးလေကျွန်တော်စီမရောက်လာဘူးငါစီလည်းကောင်းမရောက်လာမလာဘူးလာရင်အဲ့လိုအကြည်လေးတွေအပြဲလေးစိတ်လေးတွေကလေးတွေတိတ်နာတို့ပါရှိတယ်လေအဲ့အဲ့အဲ့ဒီไอ้ไอ้หาวมัดเดลูกฤอะตั่วเลยสักกะซ่าหมอสักกะซ่าไอ้กั่วฤถွင်น่ะอ๋อตีล่ะอะติฤนี่เว้ยเต็งเนลูกฤရှိเหรอกว่าဒီกองเนี่ยถွင်เนบาเลยสัวแต่อดิกาจนเราลูกฤอ่ะไอ้อะติอะติบ่เนาะติสู่ใส่ဝင်ซ่าจ้ะเอ้ยสู่ปาว่าจ้ะไอ้อะตันชิงอยู่ดาบ่だแม้ปะสันอะติจ้ะรอไอ้ลูกฤใส่ဝင်ซ่าลูกเลยไม่ก้องเลยเนาะดีโลดีโลမျိုးกว่าดีโลမျိုးตรุทุ่ขึ้นไหนทุ่နေเดปะสันนี่ทุ่ไล่ชิงอาภิ่งงารู้มาအရန်ဟိုကွာတိတာဆုပ်ယုပ်စရာတွေဖြစ်လာတယ်ဆိုတာဟိုတုန်းကတော့တိချာမသိခဲ့ဘူးပေါ့အေးပေါ့အခုကတော့သူတို့ဆောက်ယူလုပ်လို့မရတော့ဘူး2000နဲ့ပြီပါလားမဟုတ်နဲ့လေထုတ်လေဘလို့ပြောရမလဲငါတို့ဖဲသမားစကားနဲ့ပဲပြောရမယ်ငါအောက်ရှိရ2000ပဲစီအဲ့မှာငါတိုကင်10ခုချတာရင်တစ်ခုကို2000တန်းတယ်သူတို့ကအဲ့တိုကင်ဆိုတာပတ်စံမယ်ကွာအောက်ရှိတန်ဖိုးက2000ငါဖဲမရိုက်တော့ဘူးဟာဒုက္ခပဲတကယ်မရိုက်တော့ငါရှန်ကုန်မီးကိုတော့ရတယ်ဒါပေမဲ့အပွင့်နေပါငါမသိဩစပိတ်ဟက်တောင်းချင်းပါညာမသိဘူးလားတင်းနဲ့တောင်းနေပေါင်းတယ်လို့အဲ့ဒါတော့အေးတော်သေးရောအဲ့ဒါနေဟာ तू ကဒီဘုန်းကြီးရဲ့စကားတော့ဘယ်ရောက်သွားလဲမသိဘူးအောက်ရှိရာရွှေတန်ဘူးထားပါတော့2000တန်နေဟာကို तू ကတိုကင်10ခုနဲ့ထားထားတာအဲ့တော့တိုကင်တစ်ခုဒီငွေကြေးဒီ2000တန်နေအဲ့ဒါဥမာအဲ့ပတ်စံထပ်ထုတ်လိုက်တော့အောက်မှာခံထားတဲ့တန်ဘူးက2000ပဲ तू ကနောက်ထပ်10ခုထပ်ထုတ်လိုက်တော့ तू ကနှစ်ဟိုတခုကို1000ပဲတန်တော့တယ်လို့မျိုးဖြစ်သွားတယ်တကယ်ကဘာမှဒီငွေတန်ဖိုးကတက်လာတာမဟုတ်ဘူးငွေကြေးပူဖောင်းပွားသွားတာပဲရှိတယ်ဒါတော့ငါနားလေတလို့အမြင်ပေါ့နော်အဲ့တော့ဒီကောင်လေးလှုပ်တယ်ဆိုတာတကယ်ဟိုဒီကောင်လေးစစ်တက်ကဟို TikTok ဆောက်ယူပြောတဲ့ဟာလေဟမ်မြန်မာငွေကြေးအစ်စ်ထုတ်လိုက်ပြီး $1 ကိုမြန်မာငွေကြေးချက်လုပ်လိုက်မြန်မာငွေကြေးအဲ့ဒီကောင်လေးအဲ့လိုတွေပဲနော်ကျွန်မနိုင်ငံဒေါ်လာဈေးကအရင်စီဖောင်းပွားတယ်မြန်မာနိုင်ငံက1500ဆိုကျွန်မနိုင်ငံမှာတက်ချက်ဟုတ်လားအဲ့လိုမျိုးဖောင်းပွားနေရကြတော့ကျွန်တော်ကျွန်မနိုင်ငံပတ်ဆောင်အရင်မကြတယ်တကယ်လို့လားမြန်မာနိုင်ငံငွေစည်းကိုချုံလိုက်မယ်။သူများနိုင်ငံဒေါ်လာတစ်ချက်ကိုမြန်မာငွေတစ်ချက်နဲ့ပြန်ညီလိုက်မယ်ဆိုရင်မြန်မာငွေနဲ့သူများနိုင်ငံငွေကိုညှိပြလိုက်။ညှိပြင်ကျွန်တော်ကိုယ်နိုင်ငံမှာကိုယ်ပဲလှုပ်လှုပ်ကြမှာလူတွေက။ဘာပြောနာ။တီးလိုက်ရမယ်။ဘာမှမပြောရဘူး။အဲ့ဒီကောင်တွေကအုံဘုံစိတ်တစဆောက်ယူမှတွေ။တကယ်။သူတို့ကမြန်မာငွေစည်းကိုဟုတ်အဲ့ဒါတော့ဟောပြောကျွန်တော်တငငချင်းဆိုလေအခုဒီလိုဖြစ်ကြပါကြတော့လို့တက်ထဲမှာအဲ့ CDN ဖြစ်နေတယ်။အစီရင်စီရင်လုတ်ချင်တာပေါ့တက်ထရကောင်နေကောင်နေအဲ့လိုဟိုပိုက်လော့ကောင်နေပါရှိမိရှိတာပါတော့အဲ့လိုကောင်နေမာညာအဲ့ကောင်နေကူးကျင်တဲ့အခါကျတော့သူအဲ့တော့မှပြန်တွေးရလေမျိုးဒီဘက်ဟိုလာကြရပါတယ်ဆိုတော့မှပြန်တဲ့အခါကျတော့မှဒီကောင်နေရဲ့တွေးခေါ်မှုကစေတန်းတော့အုံတော့ပဲရှိရသေးတာတွေးတဲ့အချိန်ဘာဖြစ်လို့ဆိုတကယ်သူနဲ့စကားပြောကြည့်အချိန်မှာဒီကောင်နေကဘာပြဿနာမှလည်းမဖြေရှင်းနိုင်ဘူးဗျာကျွန်တော်တို့နေ့စဉ်ပုံမှန်သမင်းသားကြီးတောင်အိမ်မှာနေတယ်ရုံးတဲ့ရုံးတာရှိရဆိုရက်ဒီအခြေခံကြတဲ့ရိုးရှင်းတဲ့ life ကိုတော့သူတို့မဖြတ်သန်းဘူးသူတို့ကဟိုမှာပြန်စဉ်းစားလိုက်တော့ဆယ်နှစ်ပြီးတဲ့ရကဆယ်နှစ်ပြီးတဲ့ဆိုဘာမှဦးကြောင်ကြားလေးတွေပြသေးရကျွန်တော်ဆိုရင်ကျွန်တော်ကြောင်းဆိုရင်ယောက်ျားလေးကြောင်ယောက်ျားလေးကြောင်ပြီးတဲ့ကောင်နဲ့ပိုဆိုးရယ်ယောက်ျားလေးကြောင်ပြီးသွားပြီးတော့တိတော်ဆစ်စစ်တက်ကလို့တက်ပြီးတော့ยายีဖြူလာရဲ့ကောင်เนี่ยအထဲတန်းရောက်သွားမိမမမြင်အောင်အဲကောင်တွေကပို့အလူမွေးပြဿနာကြီးအများကြီးပဲဟုတ်တယ်အဲ့လိုနောက်မိမအဲ့လို2-3ရောက်ပြဿနာကြီးဖြစ်အဲ့လိုဟာနေပြအဓိက
ရာတတ်ထဲရပြေးတယ်ဆိုတဲ့လူတွေကျွန်တော်တွေ့သတော့เนาะကျွန်တော်ဟိုတွေ့သတော့တော်တော်များများပါစနစ်ဘယ်လို60ရာခိုင်နှုတ်လောက်ကဒီဘက်ကိုယုံလို့ဆိုတာတူတို့ဟိုမှာနေလို့မရတော့သူတို့မှာအထဲမှာရှုပ်နေကြအများကြီးပဲတလားအထဲမှာလေအဲ့လိုပြီးတော့အခုဒီရပိုင်းဆိုသတင်းဖတ်ရတယ်ကွာဟိုအမျိုးသမီးတွေဟိုပါသူတို့စစ်တိုက်ဖို့ထုတ်သုံးလာတယ်ပေါ့နော်ထုတ်သုံးလာတယ်ဒီနေပြည်တော်ကသူတို့တက်ရင်နေတယ်မှာပေါ့စည်ရေးလေးကျင့်နေစည်ရေးလေးကျင့်နေတဲ့အချိန်မှာအဲ့လိုမျိုးကွာဟိုအဲ့လိုအမြင့်ကြီးကနေခုံချခိုင်းတာလို့ဟာအဲ့လိုအလေးကြီးတဲ့ပြီးတော့အမြန်ဆုံးပြေးခိုင်းတာလို့အဲ့လိုလေးကျင့်ခိုင်းတဲ့အပြင်ကိုလိမ်မိုင်းဆိုင်ရပါကွာထိပါတာမျိုးအများကြီးပဲတော်တော်လေးနှိပ်စက်ခံနေရတယ်ကွာဒါသူတို့အချင်းချင်းပဲဒါအကူမမဟုတ်ရင်လည်းဒီတိုင်းမှာပဲရင်တော့ကတော့မပြောရကြလို့ဘာလို့ညာလို့ပေါ့နော်အစိုးရဒီဖွဲ့စည်းရအထဲမှာယိုရင်းပြက်စီးနေတာအများကြာလာပါပဲအဲ့ကြောင့်လည်းအခုချိန်မှာကျွန်တော်တို့ကဒီ institute ရပါကျွန်တော်တို့နှစ်ပေါင်းညသွားဆယ်လောက်ရှိပြီစဉ်းစားကြည့်ကွာသူယောက်ျားကတည်ရမှာတိုက်ပွဲမှာအဲ့လိုမျိုးကွာသူတို့အတွက်အသေးခံပြီးတော့တိုက်နေရဒီမှာသူ့မိန်းမကိုအဲ့လိုမျိုး rape လုပ်တယ် sexual harassment လုပ်တယ်အဲ့ case တွေကအများကြီးပဲဒါအခုမှပေါ်လာနော်ပြီးတော့အဲ့ဒီဟာတွေသူတို့ပြန်ပြောလို့မရဘူးသူတို့ကလည်းသူတို့မှအဲ့ကျွန်တော်စောစောပြောရတဲ့ဟာနဲ့ပြန်ဆန်းအဲ့ဒီဟာဘာလို့လဲဆိုတော့သူတို့ပြုံးထွက်ဖို့อ่ะအပြင်ထွက်ဖို့อ่ะလေသူတို့အပြင်မှာဘယ်လိုရှင်းသမ်းမလဲမသိဘူးတဲ့လားအပြင်မှာဘလို့ရှင်းတမ်းမလဲသိ ਉ မသိတာဟုတ်တယ်အဲ့လို brain wash လောက်ထားတာလေဟုတ်တယ်သူတို့ကဘာမှမရှိဘူးသူတို့ကဟိုအရာရှိအိမ်ရာမှာနေတယ်သွားလိုက်တယ်ပြန်လဲဒါပဲရှိတာဒါတက်ထဲမှာနေလို့ဆိုပိုဆိုးတယ်ဘာမှမသိဘူးအဲ့တော့သူတို့ကအပြင်ထွက်ဖို့လည်းမရဲဘူးတချို့ပြေးကြရပါတယ်ဆိုတော့တော်တော်စွန့်စွန့်စားစားနဲ့ပြေးတဲ့လူတွေရှိတယ်ဟုတ်တော့ဒုက္ခရောက်ခံပြီစီရီယမ်လောက်လာတဲ့လူတွေကိုလည်းကျေးဇူးတင်ပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကြောင့်ကွာဒီတက်ထဲကသိရမှာသူတို့ကိုယ်တိုင်အနိုင်ကျင့်ခံနေရတဲ့ကိစ္စတွေသူတို့ဘူလီလောက်တာတွေနော်အဲ့လိုမျိုးအရင်ယွန်ရှာပွဲကောင်းလောက်အောင်ဘူလီလောက်တဲ့ကိစ္စတွေဥမာဟို DSA မှာအနိုင်ကျင့်တဲ့ကိစ္စတွေဆိုငါတို့ဒါအာဏာမသိမ်းခင်နေတယ်နော်အဲ့ဖိုင်ကြီးတွေထွက်လာလေဒီ15နောက်ပိုင်းကအဲ့လိုမျိုးကျွန်တော်တို့မြင်ရတဲ့ကာလအပိုင်းခြားရောက်လာလို့လေနိပညာအစင်းမြင်လာလို့အရင်ကတော့ဆိုမြင်လာတွေကပြန်ဟုတ်တယ်ဟုတ်တယ်ဟိုဟာဟိုတလောကရင်ဒီမှာပြစ်ချလိုက်တာလေအေးအဲ့ဒါဟုတ်အဲ့ဟာအဲ့pylon နှစ်ကောင်ပေါ့ကွာရှော်ဝါခန့်ဝါတယ်ဒါမဲ့အဲ့ pylon နှစ်ကောင်ကိုလေတရေဘွဲ့မင်းအောင်လာထပ်ပေးလိုက်တယ်အဲ့တော့မကြွဘူးလေနဲ့ရေနဲ့ဟိုမဟုတ်ကြီးရေလေးပေါ့ဟာထားပါတော့အေးကြီးရေလေးပေါ့ကွာကြီးရေလေးမှာသူကလေကိုပိုဦးစားပေးတာကွာသူတို့အတွက်ဟိုအသေးခံတဲ့လူတွေချင်းချင်းမှာတောင်မှသိရမှာမျက်နာလိုက်တာအဲ့ဒါတော့ဟုတ်တယ်နော်ကျွန်တော်အဲ့ဒီရေတက်ရောက်ဘူးရောရေတက်နဲ့ကျွန်တော် Navy Seal ပါရတော့ရိုက်ဘူးဒီအဲ့ကူအဲ့မှာရေရေရောက်တယ်ပါနေမှာစကားရိုက်လာလား yes အားကြောင့်သူတို့ကပုံမုန်းတာကျွန်တော်အဲတယောင်စိုးဆိုလို့ချင်းနေအမှန်တော့ပတ်ဆံရလို့ပဲယူလိုက်ကျွန်တော်တို့ဒီတော်လန်ကြီးဟောပြောပတ်ဆံလည်းမရဘူး fuck ဘာလို့ပတ်ဆံရပတ်ဆံပေးရတဲ့ why ပါလာရတော့အကုန်ဟွာဖြစ်သေးတယ်ပတ်ဆံမရဘူးဆိုပို့တော်ဆိုးဝါယူနေဟာလေဟုတ်တယ်ကျွန်တော်အဲ့တော့ပြောရအရှိသလားဆွဲဆောင်ဝါလည်းနေမဟုတ်အမှန်မှန်ပြကျွန်တော်ကဟိုးရင်တဲ့ကအိုအရှိမာကကျွန်တော်မီကိုကမိတ်ကက်တွေပါရင်လိမ့်တော့အဲ့မှာအရှိပြောင်းသစ္စာပါညာကားမာတွေကကျွန်တော်တို့ကသူတို့နဲ့အထိတ်ဆက်ရှိတယ်။တွားပြီးတော့နေဟိုပေါ့လာနဲ့ချီပြီးတော့ရိုက်ကြတဲ့အခါပါကြတော့အဲ့မှာကျွန်တော်စိတ်ထဲမှာတီးလိုက်တာတခုကပါလဲဆိုတော့စစ်ကားပြည်ပြင်မှုစစ်ကားကိုဘယ်လိုပဲပြည်ပြင်ရရကျွန်တော်အပြင်မှာကိုအားနဲ့ကိုမရအောင်သူတို့လိုအင်အားကြီးအဖွဲ့အစည်းတခုနဲ့မှဒီမြန်မာမျိုးစစ်တပ်ပေါ့နော်သူကလိုသူတို့နဲ့သူတို့နဲ့ collaborate လုပ်မှရမှာအဲ့ဒါဘာအတွက်လဲဒီစကားရိုက်ဖို့ဆစ်ပုံကြအောင်ပေါ့အဲ့လိုမျိုးလားမဟုတ်ဘူးဘယ်လိုပြောမလဲဟိုကြည်စံပြစ်တနက်ပြစ်လေးရင်သုံးဘာသုံးဆိုတာသုံးနိုင်တဲ့အဖွဲ့စီကမနိုင်ပါသူတို့ပဲရှိတာရှိတာနော်အဲ့တော့သူတို့ကလည်း propaganda လုပ်ဖို့အတွက်ကိုအဲ့တော့ဆိုအဲ့လိုဟိုဘယ်လိုပြောမလဲကြည်စံနေဆိုလဲအဲ့လိုအပြစ်ပြစ်ကြအဲ့လိုပေါ့နော်သူတို့နဲ့ပေါင်းသူသူဆရာအတွေ့အကြုံတို့ချင်းသူတို့နဲ့လိုက်မှရအောင်ဆိုတော့အဲ့ချိန်မှာကျွန်တော်က NVC ဟာပါကြတော့ NVC ကြောင့်တည်ကျင်တော့တည်ကျင်တယ်ပါဆိုတော့သူတို့နဲ့စကားပြောကြတဲ့အခါကျတော့သူကလည်းပြောတယ် propaganda ပါနေဆိုတာတက်ဟိုအဖွဲ့စည်းကိုကိုးစားပြုပါဦးဒီတယောက်တည်းဒီရဲဘော် NVC တို့ကိုးစားပြုဟာပါညာအဲ့ဒါနဲ့ရိုက်ကြည့်မယ်ပေါ့နော်ရိုက်မယ်ပေါ့ကျွန်တော်အဲ့တော့မှလည်းရမှာပေါ့အဲ့ဒါမှကျွန်တော်တို့တော်တော်လေးလှုပ်ရအဲ့မှစပြီးတော့အဲ့မှစပြီးတော့အဲ့မှဇလန်းစဆိုတော့သူကစစ်သားပဲလားသူကလေရုပ်ရှင်ရိုက်နေလူတွေချင်းပါလေဆောင်းအန်းကြီးရတာသူ rehearsal မသိဘူး lighting မသိဘာမှမသိဘူးအဲ့ driver လောက်ဆိုရယ်ဘယ်ကဘာမှမသိဘူးတဲ့အေးဘောဘလို့သိမှာကျုံ meeting လောက်ကြရယ်လက်ထောက်ထရကျုံအလိုညတနိုင်းနှစ်နိုင်းမနေ့ကဘာရိုက်ကြမယ်တိုင်မင်ညရဲ့အချိန်ပါလေအေးဘေးကြီးကအေးမနေ့ no လာတော့အလိုရိုက်ချင်တာရိုက်ချင်တာရိုက်ပြီးတော့
ဘယ်လိုပြဿနာတွေတက်ကြလဲဆိုတော့ तू ကရာဇယ်လည်းမကွဲဘူးဘာမှမလုပ်တတ်တော်သေးရဘူးအားလုံးကိုဘေးကလူတွေသူတို့မှလည်းအဲ့ဒါရှိတယ်သူတို့အဖွဲ့စီအကုန်လုံးတော့အရာရှိတက်တဲ့အရာရှိအားလုံးတော်တော်တွေးတဲ့ခါကျရင်အာဟိုလေးတွေဖြူပါယူ respect လာပေးရင်ကြောပေးလိုက်တာနဲ့စောင်းဝမ်းအတင်းပြောတာရှိမှအရန်ချင်းနေကြတဲ့ community လူတွေအားလုံးအားလုံးနောက်ကွယ်ကြောပေးလိုက်ပြီဆိုတာနဲ့ fast ဆိုတာနဲ့အားလုံးမလာကြီးအကောကြီးကဘာဖြစ်နေရမလဲဒီအဲ့လိုချက်ချင်းပြတ်တော့ဟုတ်များနော်အားလုံးရှင်ထဲမှာအဲ့ဒါရှိတယ်အတွင်းကောက်တွေအားလုံးရှင်ထဲမှာအဲ့ဒါရှိတယ်အဲ့ဒါရှိတယ်တကယ်တကယ်သူတို့အဖွဲ့စီကအားကြောင့်ကြာကြာလက်ခံမှာမဟုတ်ကျွန်တော်အားကြောင့်မအားလောက်ဆိုပြောတာပါလေဟွာလေကြောင်ချီးအေးသူတို့တထဲမှာခေါ်တာကြောင်ချီးတယ်ကြောင်ချီးရဲ့အဲ့လိုဟောလဲဆိုတော့သူအထဖားအောက်ဖိလုံးမဲ့ယုံသီးလားသူတို့ကဟိုအောက်ကကောင်တွေကိုလည်းလောက်ကဒါပဲရှိရတယ်ဟာဒါပဲရှိရအဲယုံမှာဆိုသူတို့အဲ့လိုမှတ်တမ်းယုံအောင်ဆိုဘာလုံးမှမရှိဘူး။နောက်အဲ့ဒီကောင်တွေကဘွားကောင်ဟောက်ဘွားကောင်ဟောက်ဒါပဲရှိရ။အဲ့ဒီကောင်တွေမှာနောက်အငုတ်စိတ်တစ်ခုရှိရ။သူတို့ကသူတို့ဒီဒွန်းဆန္ဒအဆိုဆီယေးရှင်းကွာ DSC ရဆင်းလာပါတယ်ဆိုပြီးအကုန်တက်ပါပြီလို့သူတို့ကသူတို့ထင်နေရ။အဲ့တော့ဘာဖြစ်လဲဆိုတော့ကြားမိတာပေါ့နော်။ဒီအချင်းအောင်တွေကိုကြလာတဲ့အားကစားသမားတွေရှိမယ်နိုင်ငံအဆင့်တွေ။ဒီသူတို့ကိုဆန့်ကျင်လို့ပဲဖြစ်ဖြစ်။ထားပါတော့ကွာအခုလက်ဝဲကျော်နော်ကြာရှုံးသွားတယ်တူတူဆိုပါဆိုဟိုတူမအောင်ရှိတယ်ပညာလည်းကောင်းတယ်အဲ့ဒါမျိုးကိုနှိမ့်ဆက်ပြီးတတ်တယ်ဆိုတော့သူတို့နှိမ့်ဆက်တာရိုးရိုးတော့မဟုတ်လောက်ဘူးလို့တော့ငါထင်တယ်ဘာဖြစ်လို့လဲဆိုတော့သူတို့ကတချို့ကောင်တွေရှိမယ်ကွာအဲ့ဒီစစ်သားထဲမှာလည်းဝိမားတဲ့ကောင်တွေရှိမှာပဲအကြေးသမားဟိုဝိမားတဲ့ကောင်တကောင်ထောင်ကျလာပြီဆိုတာတော့နိုင်ငံတော်အဆင့်နေဆိုရင်မင်းဘယ်လောက်မနိုင်လဲဘာညာဆိုပြီးတော့ပြိုင်မကြမှာကွာသိလားအဲ့ဒါမျိုးတွေကငါဟိုအရင်ကသတင်းတက်တက်ကြားဘူးလားဟေ့ဒါကတော့ညိုနှိမ့်ဆက်တာတော့ရှိရင်သူတို့လည်းလည်းရောသူတို့အဲ့ပုံမှာရှိရဲအာနာရှိတဲ့ကောင်ရဲ့အာယုံရတဲ့နေနဲ့နှိမ့်ဆက်တာပေါ့ဒါပါပဲအဲ့လိုမျိုးအချင်းကြလာတဲ့လူတွေကိုခေါ်ထုတ်သွားတယ်ပြီးဝိုင်းထောင်ပြောင်းတို့လိုဘာလိုလိုနဲ့ဘဲရောက်သွားမှမသိပဲနဲ့ပြီးတော့အဲ့လိုပညာရှင်နေဟိုသူတို့ပုံကန်တော်လန်မဲ့လူတွေကွာသူတို့သိရကွာပညာတတ်တယ်ပညာတတ်တယ်ကြောက်အရန်ကြောက်တယ်ကွာအဲ့တော့အဲ့လူတွေကိုဟိုဟိုဘဝကိုသိရမလားလုံးဝကိုနလန်မထူနိုင်အောင်လုပ်ရင်လုပ်မလုပ်ရင်အဲ့လူတွေကိုအသေးသက်ပြအခုဒီအာနာသိန်းနဲ့ဖြစ်စင်မှာတော့ဒီလူတက်မှုဟာအဆိုးဆုံးပဲဒါเนาะဒါ2021မှာတော့ငါကိုစရာတော့မပါခင်တော့ဆိုရင်သူပြောဘူးတယ်ဒီတစ်ခေါက်အာနာသိန်းတာအဆိုးဆုံးပဲအရက်ဆက်ဆုံးပဲတဲ့ဟုတ်တယ်ဟိုမလောက်ရမဲ့ဟာတွေကိုအကုန်လောက်တယ်ကွာသိလားဟိုဆန္ဒပြတဲ့လူတွေကိုအဲ့လိုလောက်ပြစ်တယ်ကွာသိလားဟိုလုံးဝဟိုမယိုင်းပြီးတော့ဒီမှာအဲ့လိုမျိုးသူတို့ရှင်အာဟိုကိုယ်ဖွဲ့စည်းရပြပါဖြစ်ဖြစ်စန့်ကျင်ပြီဆိုလို့ရှိရင်ဘုံတော့ရန်သူပဲပညာရှိတော့ပါတော့မြေပညာရှိရင်ပိုဆိုးအဲ့ဒါကြောင့်ဒီအာနာမသိငင်တရက်နေ့မသိငင်30ရက်နေ့ညတွေကအကုန်လုံးလိုက်ဖမ်းတာလေဟိုသူတို့ပြောထားတဲ့လူတွေเนาะဟိုဆော့ဖို့ခွာဆော့ဖို့ခွာဟုတ်တယ်เนาะသူဆိုအခုထိမလွတ်သေးဘူးเนาะလွတ်သွားပြီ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 ဟိုတော့လောကပြန်လွတ်တယ်ပထမတော့လွတ်ပေးမယ်ဆိုပြီးတော့ပြန်ဖမ်းတယ်လေနော်ဒီကောင်တွေစောက်ချင်းရုပ်တဲ့အကွက်တွေဟို88ကလေးကကြားလို့တယ်ဆိုတာလေနော်ပြန်လွတ်တယ်ဆိုတာလေခံဝင်နေပဲတော်တော်ကဒီထဲမှာရှိနေဘယ်ချိန်ဖြစ်ရသူတို့ကောက်ပြန်ထည့်လို့ရလည်းဖြစ်နေအောင်ပါဟိုတချို့ចောင်းသားកောင်းတော့កောင်းဆောင်လွတ်ပေးလဲချင်းចောက်ထားလွတ်ပေးပြီးတော့လမ်းမာရင်ပြန်ဖမ်းတာအဲ့ဒါလုံးဝ site ဒီနိုင်ငံကြီးနဲ့ရန်ကုန်ထဲမှာမြို့ကြီးပေါ်မှာရှိနေတူရလို့ချင်းတေးတေးတည်းချင်းကြီးတွေပြောင်းလိုက်တာဟုတ်တယ်ဟုတ်တယ်လွတ်ပေးလဲချင်းចောက်ထားတာပဲလက်မှတ်တွေထိုးခိုင်းထားတယ်မဟုတ်တန်းတရားတွေဒါလွတ်လာတဲ့လူတွေစီကနေပြီးတော့ကြားရတာပေါ့နော်အဲ့လိုမျိုးနာမည်ကြီးတဲ့လူတွေဆိုပို့ဆိုးတယ်ကွာခံဝင်နေနဲ့ဘာအပြစ်လုပ်ထားလို့သူတို့စီမှာခံဝင်ထိုးရလဲပြောချင်တာကွာနောက်ဆုံးတွေ့လိုက်ရတာဟိုကောင်မလေးတယောက်ပြန်လွတ်လာတယ်လေမေလာတန်စင်လာပြန်လဲလွတ်လာပြီးရောပတလာတီးပြီးတော့တချင်းစုပြရတယ်ဘာတချင်းလဲဆိုတော့မီးသူမဆိုးကုညီသည်ဖြစ်စေကုထူကုထကုဘဝအခြေအနေအဲ့ဒါလေသူတို့လုတ်ခိုင်းလိုက်တဲ့စိုက်ဝါလို့ပဲထင်တာပဲမဟုတ်လေအဲမှာကြံခဲ့တဲ့အမှုပြကျွန်တော်တို့ဘာလို့ထွက်လာကြလဲဆိုတော့အဲ့ဒါပဲကျွန်တော်တို့လက်နက်ကင်ပြီးကျိုးအမြဲပြောရဲဟိုဒီမှာတွေ့ရရဲဘော်တွေပိုင်းနဲ့တွေ့ကြအောင်ပြောရဲမင်းတို့ကတော့တွေ့ပါငါတို့ကပြေးလာမတူဟုတ်လားငါတို့တော့မတွေ့နိုင်ဘူးဒါပေမဲ့မင်းတို့ကငါတို့ကူစားတော့တွေ့ကြမှာအဲ့တော့သူတို့ကျွန်တော်တို့ကနောက်ကွယ်နဲ့ support ပေးဖို့ပဲလို့ဆိုတော့အဲ့လိုပေါ့နော်ဟိုကျွန်တော်တို့နိုင်ငံထဲမှာကြံခဲ့ပြီဆိုလို့ရှိရင်တော့ခံရမှာပဲခံရမှာပဲတကွေးမဟုတ်တကွေးတကွေးမဟုတ်တကွေးအခုအနုပညာရှင်တွေဆိုလဲရွေးချယ်တာနှစ်လမ်းပဲရှိတယ်။သူတို့ခိုင်းတာလုံးမလားလုံးဘူးဆိုရင်ထွက်မထွက်ဘူးနိုင်ငံသားမထွက်နိုင်အောင်ဆိုရင်ရာသပတ်နာခြား professional တကူကိုပြောင်းလို့ဆိုတော့အဲ့လိုမျိုးလုံနိုင်တဲ့လူတွေကတော့ပြောင်းကြတယ်ခံယူချက်ခံစားချက်နဲ့ဒီခံယူချက်နဲ့ခံစားချက်နဲ့သွားတဲ့လူတွေကရည်စီမသွားနိုင်ခံယူချက်နဲ့ဖြစ်သွားတဲ့လူတွေကတော့ပြတ်မဝင်တော့ဘူးတဲ့
မဟုတ်လေဟိုဥမတောင်းမတီလာစောင်းနိုင်မယ်ဆိုတဲ့စကားကိုတော့လက်ခံပါတယ်လက်မခံဘူးမဟုတ်လက်ခံတယ်ကွာဒါမဲ့ဒီတော်လန်ရေးဆိုတဲ့အမျိုးကဟိုစာဝတ်နေရေးအတွက်ငွေရှာတဲ့ကိစ္စနဲ့ဟိုရှင်တွဲပြီးတော့ပြောလို့မရဘူးကွာနင်းရဲ့ခံယူချက်နင်းရဲ့ရည်တည်ချက်ပဲကွာနင်းရှိမှဟုတ်လားဟိုကလေးရအစအသက်ကြီးရွယ်ဖို့အဆုံးမတရားနှိပ်စက်နေတာကြီးကိုနင်းကဟိုဘက်လှည့်ပြီးမသိကျင်အောင်စောင်းနေရလဲနင်းရဲ့ခံယူချက်ပဲတည်လားနော်ဆိုတော့နေလို့ရတယ်ငါတို့အားလုံးတော်လန့်မယ်ဆိုတာလည်းငါတို့ခံယူချက်ပဲဟုတ်တယ်နေလို့ရတယ်ဒါပေမဲ့ဆိုတော့နေလိုက်ရင်တော့အဲ့ဒါနဲ့ထိုက်တန်နဲ့ခံစားခွင့်နဲ့ခံစားရမှာပဲအဲ့ဒါကြောင့်သူတို့အခုလွတ်လပ်နေလားကြက်တဲကြက်တဲကိုခံစားရမှာဆိုတော့အုတ်ချုပ်လွတ်လပ်နေလားပေါ့ကွာသူတို့ကလွတ်လပ်နေလားပျော်နေလားအခုဘာတက်ကလက်တက်ဟုတ်လားလုံးဝပျော်ပြားနေတယ်ဟိုနေ့ဆိုဟိုနေ့ဆိုပျော်နေလားပေါ့ကျွန်တော်တို့ဒီဘက်ကလူငယ်တွေအားလုံးကရဲဘော်တွေအားလုံးကစကန်တက်သိနေတဲ့အချိန်မှာဟိုနဲ့ဟိုင်းကမှာဖန်ခံနေရဟုတ်တယ်ဆိုတော့အဲ့အဲ့နှခုရဲ့တံမိုးရအရန်กว่าတယ်ဗျာကျွန်တော်တို့တွေ့ရတော့အဲ့တော့ကျွန်တော်တို့အဲ့တော့အဲ့ဒီဘက်ကိုရောက်လာတဲ့လူတွေအားလုံးလည်းလိပ်ပြမှာလေအဲ့ဒါတခုရှိတယ်ဆိုတော့မာနာကဘယ်လိုပဲပြောပြောခံစားချက်ခံဘယ်လိုပြောခံပြင်းနေပဲပြောပြောကျွန်တော်တို့ကတော့အဲ့ဒီကောင်တွေအားလုံးဟိုမှာကြံခဲ့ကောင်တွေအားလုံးစောက်ယူလို့ပဲတင်ဘယ်လောက်လုံခြုံမှုပေးနိုင်လို့လဲအခုအဲ့ဒီမှာငါတွေ့လိုက်ရတဲ့တခုပြောပြမယ်အဲ့ဒီနေ့ကဖန်ခံလိုက်ရတဲ့အဖွဲ့တွေရတယောက်ကပေါ့နော်ပြန်တင်လာတယ်လာဖမ်းကြတယ် ACB တဲ့ game site ဘူးတဲ့ဟိုဖုန်းတော်သုံးနေလိုက်သေးတယ်ပြီးတော့ပြန်ထွက်လာတယ် ACB ဆိုတော့တို့ကအဲ့ဒါတကယ်တို့ဒီတို့လာဖမ်းတဲ့ main case မဟုတ်လို့ကွာတိလားချင်းပြောရင်ဘာမှမလုပ်ထားတဲ့ကောင်မို့လို့အဲ့ဒါကိုဂုံယူပြီးပြောနေတာသူပတ်စံပေးရမှာပဲဘယ်သူမှဒီတိုင်းမလုပ်ဘူးပတ်စံပေးရမှာပဲအနည်းဆုံးဆိုတော့ဒီဘားရဲ့ကလပ်တွေဖွင့်ခွင့်ရလဲတို့ပဲပေးထားတယ်ဟုတ်တယ်တို့ပဲ7အထိဆိုလားမသိဘူးအဲ့ဒါကိုချင်းနဲ့ကြက်တွေကိုပဲချင်းမှန်မှန်ဖွင့်လို့ရဘယ်အရက်ဆိုင်ဖွင့်မှုတက်တက်လုံးဘယ်ရဲကိုလိုင်းကြီးမပေးပဲဖွင့်ခွင့်ရခဲ့လို့လေမရှိဘူးပြောကြင်တာလေသိရမလားသူတို့ပဲဖွင့်ထိုင်းတာကွာသူတို့ပဲသူတို့ပြတ်ပစံပြီးတော့သူတို့ပဲပြန်ဖမ်းတယ်အဲ့တော့တွားနေတဲ့လူတွေအုံနောက်စဉ်းစားလေဟိုစီပလင်းလေးပါစောင်းထားပါဗျာအဲ့ဒီဟာတွေရတယ်တချို့တည်င်းနေကြတော့ငါထင်တော့ဟာဒီမာလေတည်င်းအကြီးတွေကိုဖုံးသွားဖို့အတွက်သူတို့တမင်တကာစိုက်ဝါလုတ်တာလေးရှိတယ်ဆိုင်ဝါမဟုတ်ကွာတမင်ကြီးလုတ်တာလေးရှိတယ်အဲ2000တန်ကိစ္စဆိုတော့သူတို့နီးနေပဲဟုတ်တယ်2000တန်ကိစ္စဆိုရင်ဟုတ်တယ်2000ဆိုတော့ချိန်ကြိုက်ကြီးဘာကိုဖုံးကျင်တာလဲအဲဒီသူတို့ကဒီနိုင်ငံရေးလုတ်တဲ့သူတွေကိုအဲ့နေ့ကဟိုဟာတို့ရက်လဲမှာဟုတ်တယ်တနှစ်ပြည့်အမှန်လေရက်လဲအကိုတို့ရက်လဲဆိုတော့ဒါသူတို့ကတော့ဗျာထိရောက်သည့်ဖြစ်စေမထိရောက်သည့်ဖြစ်စေသူတို့အခုကျွန်တော်တို့အာနာစတိမ်ပြီးသွားနေလမ်းစဉ်အားလုံးဟိုးရင်တော့စာအုပ်ကြီးတိုင်းမှာသူတို့သွားနေဟုတ်တယ်ဆိုတော့ဒီလိုပဲသူတို့စိုက်ဝါထည့်လို့ရမယ်ဆိုပြီးသူတို့တင်းပြတ်မှာသူတို့ကတော့သူတို့ project သူတို့လောက်ရမှာပဲအထက်အခိုင်းအောက်ကလုံနေတော့ထိရောက်တယ်သူတို့ထင်အဲကိစ္စတွေသူတို့လုံနေကြမှာပဲဒါပေမဲ့အောက်မှာမထိရောက်တော့ဘူးဆိုတော့သူတို့ကလည်းသိတယ်ဒါပေမဲ့ဒီကနေ့ပဲသွားနေရဟုတ်တယ်မလားခင်မတူတော့ဘူးအရင်88တုန်းကဒီထောင်ထဲမှာရိုက်ကြတယ်အချင်းသားတွေကိုရိုက်ကြတဲ့အချိန်မှာစာဥသချင်းဖွင့်လာတယ်အတ္တတော်မှာဒီဘက်ခေတ်ကြီးအဲ့ဒီ knowledge ကရောက်လာတယ်သူတို့သချင်းတွေအကျယ်ကြီးဖွင့်လာတယ်အော်ဒန်တွေမကြားရအောင်ဆိုပြီးအဲ့ဒါအင်းစိမ့်ထောင်ဘာလဲပပလေလောက်ကတိပြီးတော့အခုဘာလဲတနိုင်ငံလုံးပြန်သွားတာပဲစာဥ project ဖြစ်ဒါတော့အဲ့ဒါဒီ internet ခင်မဟုတ်ဘူးဒီလောက်ဟာ information ပြန့်နှံ့နေခင်မဟုတ်ဘူးအခုခင်မှာအဲ့လိုလုပ်လို့မရတော့ဘူးဒီကောင်တွေစောက်ပေါ်ပြောရင်စောက်ပေါ်ယုံမရတော့မင်းဒီခက်ကဟုတ်ပြီးတော့ကွာငါတို့ကတော်လန်ရေးသူတို့တော်လန်ရတဲ့တော်လန်ရေးနဲ့ပတ်သက်လို့ရေးချိန်တစ်ခုရောက်နေပြီဆိုတာသူတို့မသိနေဘူးဘာလို့လဲဆိုတော့ဒီ site wall လောက်ကအခုကဟိုကလေးတောင်မယုံတော့ဘူးကွာသူတို့သိတယ်ရာသိတီးတဲ့လူတွေကတီးတယ်ဘယ်လိုပြောမလဲတရေချောင်းနေပြီတကယ်တရေချောင်းနေပြီတီးပြီမယ်ကြောက်ပြီးတော့ခေါင်းမီးချုံနေတီးလားမဟုတ်လေသူတို့ကတော့သူတို့ရဲ့နီးဟောင်းကြီးကိုပဲဆက်သုံးနေမှာပြောကြတယ်သူတို့ကရွေးချယ်တာမှမရှိရသူတို့ကရွေးချယ်မှာမရှိဘူးငါတို့ကဒေါ်လာရင်းနဲ့ပတ်သက်ရင်ငါတို့ကဘာကိုယုံသိမ့်ပြီးတော့ဘာကိုမယုံရလဲ fact check ပြန်လုပ်နိုင်တာဒီဒီဟာတွေကငါတို့မှအများကြီးกว่าတီးလားတီးနေပြီกว่าအိမ်ကကြီးတော်ကြီးကိုသွားပြောရင်တော့ယုံမှာမဟုတ်ဘူးပြောကြတာဒါပေမဲ့အခုလည်းအားလုံးကတော့သူတို့ဘက်မှာလည်းတေးကြတာတော့သူတို့တွေကတော့ဗျာတာကူဗျာအများစုကြံခဲ့ဟိုစီဒီယံလုတ်ဒီကမှာစီဒီယံလုတ်လာတဲ့လူတွေတဲ့နောက်ပိုင်းမှာနောက်ဆုံးဖင်ခဲရောက်လေတာကူကြံလေဖင်ခဲရောက်လေတာကူကြံလေပဲအဲ့တော့အချိန်နေတစ်ခုဒီဘက်ကအမခန့်ကြံတစ်ခုကိုကျွန်တော်တို့ဒီဘက်ကအစိုးရပေးနိုင်တယ်ဆိုတာမျိုးဟိုအဲ့ဒါမျိုးဆိုလို့ချင်းတော့အားနေရင်လည်းကူလာကြလေဒီအခုကဗျာမိသားစုတွေရှိမယ်ဆိုတော့ပြောလို့မျိုးဘဲမှထွက်ဘူးတဲ့လူတွေမဟုတ်ဘူးအရင်ဒီဆုံးနေခဲ့ဘူးတဲ့ဗျာအဲတိုင်းဝိုင်းနေတဲ့ကျွန်တော်တို့အခုတို့မှာအဲ့ဒါထွက်ပေါက်ရန်နေနေပြီဂေပေါက်လုံးဝမရှိတော့တော့ဖြစ်နေတော့တို့မှာဘာတွေလောက်ရလဲကွာဟောင်းပြန်ထုတ်အခုဒီမြန်မာပြည်ကထုံးစံတိုင်းဟာလေအာဇာနီဗုဒ္ဓဘာသာအမျိုးသားတိုင်းပြည်အဲ့ဒါလေတကယ်စိုက်ဝါတခြင်းမှာပဲတန်ရန်ကောင်းတယ်နော်ဟာအေးမဟုတ်အဲ့ဒါပြောပြမလို့အဲ့ဒီမှာတို့က
စားပြီကွာညီမပြေမလုံနေကြအဲညီမပြေမလုံနေကြအကွက်ဒီနော်ဗါလေကရုံကရုံတဲ့လားကရုံအာကိုပစိန်ယူပါညာဖြစ်သွားတာအာတဘာဝကရုံအမ်တန်လင်းအာတန်လင်းမသာသနာကရုံမဟုတ်အပလာကရုံဟုတ်တယ်အခုအဲ့အရနော်ကျွန်တော်ဒီဘက်တော်လန်ရအကုန်လုံးကြွေးကူရပါပါအေးကျွန်တော်မှဘာလာရေးခေါင်းဆောင်နဲ့ဖရားသားကရုံကိစ္စလေးပြောပြပါဘယ်လိုမနေ့ကမနေ့ကစပြီးဗုဒ္ဓကြားဟုတ်ကရုံကိစ္စအရင်ကနေ့ကသူစပြောရဲ့စကားကလေးကငါတော်တော်ဆောင်းမြင်ခဲ့နေပြီဘာလဲတိုင်းပြည်ချမ်းသာလို့မဖြစ်ဘူးတဲ့ဟာချမ်းသာသွားလို့ရှိရင်အဲ့ဒီဘာလဲတန်လှင်ရဘာလဲတဘာဝတရားရောဘာလို့ဘာပိညာဉောင်းနဲ့တရုပ်ဟိုတရုပ်ကြောင့်ရုပ်ဘာလို့ဆိုတော့ကျွန်တော်ကန်တော်လေးမှာဆိုတော့ तू ကကန်တော်လေး base လေးဟာမင်းတို့ကန်တော်လေးရဟုတ်တယ်ဟုတ်တယ် तू ကတော်သေးတာပေါ့နေနေရောက်တာငယ်ငယ်ချင်း congratulations ပါဒါမဲ့အဲ့လိုအိမ်ကတိန်လုံးရောတရုပ်ကလုံးပေါ့ကန်တော်လေးတိုင်းကောင်လုံးလေးဆုံးကက်တယ် तू အမှလူယုံလူပါဖွင့်ထားတာဟုတ်သိတယ်မလားအဲ့လိုလူယုံမဟုတ် तू ကအဲ့ဒီတုံးလေးကတညင်မှာမဖွင့်နေနေတာ तू ကကျွန်တော်ဟိုဟာမှာနောက်ကဟုတ်တယ်ဘူမင်းအောင်လမ်းဟောအမ်ဘူမင်းအောင်လမ်းမှာလာပြီဟုတ်တယ်အေးဘောရေးလေးရအောက်ချီရနေစားအပြောက်ပြောက်ပြောက်တတိလေးရနေကြီးလာတူတူပါပါဟုတ်တယ်အဲ့လိုကွာတိုင်းပြည်ချမ်းသာဝိုင်းရင်တဲ့ဒီဘာသာတရားကနှိမ့်ကြသွားမယ်တဲ့ဟာအဲ့လိုဖြစ်တဲ့အတွက်တိုင်းပြည်မချမ်းသာတိုင်းပြည်ကိုမချမ်းသာစေချင်ဘူးကွာလူတွေကငက်ငက်ပြက်ပြက်နဲ့ဟိုဘာလဲပတ်စံနေစုပြီးတော့ဂရုံးတွေကိုဘန်ဒလီဝယ်ပေးနေရတဲ့ခကြီးအဲ့လိုပဲဖက်တီဖက်တီနဲ့တည်ရမလားဟိုဖုန်ကြီးအတွက်ဆိုရင်တော့ဟိုအေးလေဝါဇဝါကောင်လေးပတ်စံလေးစုပြီးတော့လှူလိုက်ရတာစေကံပြကျင်တာတော့မပြနိုင်ဘူးလူမပြမငက်နေတာလေးကအရာသာရှိတာအဲ့ဒါဆိုအဲ့ဒီကောင်ပြောလိုက်လေမွေးဆိုတဲ့ကောင်အမေရိကန်နိုင်ငံသားခံယူထားတဲ့ကောင်သူသွားတယ်နိုင်ငံတွေအများကြီးရောက်ဘူးအဲ့သူအားလုံးတည်တော်မူသွားပြီမရဘူးမရဘူးစားစားရဲ့တော်လေးရောတွေ့ပြီနှစ်ခေါက်ရောက်ပြီကျွန်တော်ဂျပန်ရောက်ဘူးတယ်ဩစတြေးလျရောက်ဘူးတယ်ဥရောပခေါနိုင်ငံရှစ်နိုင်ငံရောက်ဘူးတယ်ကျွန်တော်အကုန်တီးတော့မှုသွားပြီမြန်မာပြည်အကောင်းဆုံးမာပြီးတော့ကောင်းတာကောင်းအောင်မရှိကုန်မရှိဘူးဒီမှာငှက်နေရတာကိုအရာရှိတယ်ဒေဗာစကူမပွင့်သေးလို့ဟုတ်သူလည်းဟွာပြင်ဘုံကြီးဝင်ဝင်မှာအဲ့ဒါလည်းဟိုတာသနာရေးနဲ့တာသနာနဲ့လှည့်ပြီးတော့တိုက်တာကွာဖျားယောင်းတာတည်ရမလားဟိုလူတွေကဘုံကြီးဆိုရင်အရန်လေးစားရလေသူတို့တွေစီမှာဟိုးအရင်တည်းကအဲ့ဒါတွေကစာအုပ်ကြီးနဲ့ရှိပြီလားတည်တာဟုတ်လားဒီဘာသာရေးနဲ့ပတ်သက်တယ်ဆိုလဲသူကအစိုးရတွေကဓာကြီးကိုဘုမချက်ချင်းလုံးလုံးလောက်တာမဟုတ်အစိုးရတွေကသူတို့လက်လာဘာတွေပေးထားတယ်ဘာလို့လဲဆိုတော့သူတို့မျက်လုံးထဲမှာအားလုံးကသူတို့ရဲ့ slave တွေကွာနေရုပ်တွေနေကွာနေရုပ်တွေကြီးပဲကွာသူတို့အာဏာမြေဖို့တော့ကိုသူတို့ရွှေ့မဲ့အကွက်တွေအားလုံးအစိုးရတွေကသူတို့ကချထားပြီးသားလေးဒါကျွန်တော်တို့ကသာလေအဲ့လိုအဲ့လိုခဏနေမှာပြောအဲ့လိုပြောရရမင်းကွာအသက်ကြီးဆုံးကွာပြောလိုက်ကွာမေးပါဟိတ်ကြံခေါ်ဟိတ်အော်ပြီးတော့သူတို့မလွန်ဆန်နိုင်တဲ့ဆရာတော်ကြီးတွေရှိရဲ့လို့အဲ့နာမည်ကြီးဆရာတော်ကြီးတွေပဲဒါပေါ့အဲ့ဒီမဟာနာရှင်းပြအဲ့ဒီဘုန်းကြီးတွေကနာမည်ကြီးရဲ့ဆိုတာလဲအဲ့ဒီလက်လာပါအေးနည်းအဲ့လိုတချို့ကြတော့သူတို့ကဖန်တီးလိုက်တာဒီလားဘယ်လိုဖန်တီးလိုက်တာဘုန်းကြီးအဲ့လိုဟာဘုန်းကြီးအဲ့လိုတချို့ကြတော့ချမ်းသာခြင်းလို့ဘုန်းကြီးဝတ်လိုက်တာလို့ငါထင်တယ်ဟုတ်အဲ့လိုလေသူတို့ဖန်တီးလိုက်တယ်ဆိုတာဒီသူတို့ဒီစစ်တပ်ကဒီမင်းအွန်လိုင်းတို့ဘာလို့အကုန်လုံးဟိုးရင်တည်းကနေဖန်တီးထားတဲ့ဒီဘုံကြီးဟွာတွေပါရှိတယ်သူတို့ရွေကြဒါပဲပါတစ်ချိန်ခါရဲ့ plan မဟုတ်ဘူးသူတို့တဲ့အခုလည်းကျွန်တော်တို့ဒီတိုင်းပဲလေဒီတကယ်ဒီဒီတက်ရောက်ရင်ဒီကိုရောက်ရင်ဒီတက်နဲ့လှော်မယ်ဆိုပြီးဒီတက်တွေပဲထုတ်တုံးပြီးလှော်ကြရပဲသူတို့ဟုတ်တယ်အကြီးချင်းဆုံးอ่ะကွာဒီအချိန်မှာပြည်သူလူထုကိုအတင်းအဓမ္မဖန်စီမတရားနှိပ်စက်တက်ဖြတ်နေတာဒီခွေးမှန်သားတွေအဲ့ဒါတွေကိုမပြောဘဲနဲ့ဟိုမှာ NLD နာယကဦးတင်ဦးအသက်ကလည်း90ကျော်နေပြီနော်ဘာမှဟိုမှတ်ညံလဲကတော့ပါရဲ့ကွာဟိုအသက်အရန်ကြီးပြီဆိုတော့လေဟုတ်တယ်မလားဟုတ်တယ်အဲ့လိုလူကိုသွတ်တိုင်နေတာနေမကောင်းဖြစ်နေတဲ့လူကြီးကွာတူကဟိုအရောင်းအဲ့ဟိုနေမကောင်းဖြစ်နေတဲ့လူကြီးကတော့ကျန်းတယ်နော်နောက်ရကြတော့ချန်ကြီးမှဆိုင်ထုတ်ပြလိုက်တယ်အဲ့ဒါပဲတွေ့ရတယ်ဟုတ်တယ်ကောလားအဲ့လိုမျိုးအမှုကဘယ်လိုလဲဥမာကွာတက်ပြန်ထားပါတော့အောင်မြတ်ကငါ့ကိုထိုးကျိတ်နေတာအဲ့တော့နေကငါ့စီလာပြီဟဲ့နင်းကသူထိုးခံရအောင်သူသူထိုးအောင်မနေနဲ့လေဆိုတာမျိုးလာလုံနေရဟုတ်တယ်သူတို့အမြဲတမ်းပြောတာအဲ့တိုင်းပဲလေဟိုတို့အရင်ခေတ်တုန်းကဆိုရင်ဗာလဲခိုင်ခင်ဦးကိုစင်စာပိတ်လိုက်တာဟုတ်တယ်သူဝိထားဘာမဟုတ်စကတ်ဒူးပေါ်စကတ်လေဟုတ်စကတ်ညာမဟုတ်ဘူးမလားဟုတ်ဟုတ်ဆက်ရင်အဓိကအဲ့ဒါခေတ်ကံပိတ်တယ်ဆိုတာအမှန်မှန်လေအဲကင်မရာမန်စောက်ချင်းရုပ်တာဟုတ်တယ်ဟုတ်တယ်ဟုတ်တယ်တို့အမြင်မှာအဲ့ဒီဟိုဟိုဒီဘက်ကြောက်လာတဲ့အချိန်ကျမှပြန်ကြည့်ပြီးတဲ့အခါကျတော့မှကင်မရာမန်ရိုက်ထားတာကောပလေးဇွန်းနေဆိုပြီးရိုက်တာတက်သူစင်မောတချင်းစုံနေရဟုတ်တယ်ကင်မရာမန်တက်လိုက်မျက်ခံချင်းသိတယ်မလားဟုတ်တယ်ဒါပဲမဟုတ်ဒါမဲ့အဲ့ဒါကိုလေ
အဲ့ဒါတို့ကဟိုတည်ရမလားမြမယင်ကြီးမှုနဲ့မကိုက်ညီဘူးအဲအရှဲရပွဲဝေစားစင်ရင်နဲ့ဆိုပြီးရောလေဒါဆော့ပြောလို့ရွှေခံလိုက်နေုပ်လေးပဲအားလုံးဟုတ်တယ်ဟဲ့လားချို့ကြတော့ကွာဟိုမလုံမရှုံမပြုတ်အာသားဘာမှမသိဘူးဆိုပြီးရောနေတဲ့កောင်တွေအတွက်ကြတော့ချို့ရစောက်ဘိုးတွေကွာရှင်းရှင်းပြောရင်တစ်တော့မှကနေတဲ့កောင်တွေရှိတယ်အဲ့လိုកောင်တွေကြည့်လိုက်ရင်ကွာအဲ့កောင်တွေကအခုပြန်လာတက်လိမ့်မယ်နောက်ပိုင်းဘာလို့လဲဆိုတော့ online shop ပြင်နေတော့ online shop ပြင်တော့လာပြီအခုပြီးရင်ဟိုမှာစဉ်းစားအဲစန်းစာကိစ္စစန်းစာကိစ္စကျွန်တော်တို့မျောလင်းပြီးသားပဲကျွန်တော်ကအားကြောင့်ပြောကျွန်တော်တို့ဒီဘက်ကိုထွက်လာတဲ့လူတွေတအုပ်လုံးကရှင်းတယ်ဓာကြီးတွေချိန်ကြုံရမှာအခုကအဲ့ဒီခန်းဖြတ်တာတွေတန်လာတော့မှာသူတို့ကအဲ့မှာဆက်နေပြီးတော့ဓာကြီးကြုံအောင်တည့်ရတာ ਨੇ အဲ့ဒါတွေကိုကြုံတဲ့ခါကျမှငါတို့ဒုက္ခရောက်နေပါတယ်ငါတို့လည်းပင်ပန်းပန်းရုန်းကန်နေရပါတယ်ဆိုပြီးညည်းစင်ညကျွန်တော်တို့ fuck off ပဲသူတို့ဆောက်ဖို့လို့ပဲကျွန်တော်မြင်တယ်ဗျာအဲ့ခါကျရင်ပြန်ကိုပြန်မင်းတို့ဒီလိုဖြစ်လာမှတည်ပြီးသားကွာဟုတ်လားဒါတော့မှသူတို့ကအဲ့ဒီစင်စာဆိုတာကြီးကိုမလွတ်လွတ်အောင်အချစ်ကားတွေရွေးရိုက်ပြပါလိမ့်မယ်ကြည့်နေဒါဒီတိုင်းမဲ့လေကျွန်တော်နောက်ထပ်တစ်ဆင့်ပြန်နေဟိုးရင်တော့လွန်ခဲ့တဲ့နှစ်ပေါင်း10နှစ်15နှစ်ကိုပြန်ဆင်းသွားတာပဲတော့တနိုင်ငံတော့ဆုပ်ယူသွားဟုတ်တယ်နော်တခါလာလေအချစ်ကားတခါလာလေငပိုးကားငပိုးကားဒါမဲ့ဒါတော့ဂလီထိုးဟာသားတွေပဲလာတယ်ဒီဟာဟိုအဲ့လိုဖြစ်သွားလို့လေကျွန်တော် one minute ဘာလို့ဆိုအဲ့ဒီကြံခဲ့တဲ့ community တခုလုံးအဲ့ဒီအစည်းအုံးဆိုတာတခုလုံးဆိုပြီးတာဒီတိုင်းမဲ့ဖြတ်တန်းနေတယ်လားကျွန်တော်တို့ဒီဘက်မှာ rating system စပြီးပြောင်းမှုလုပ်တဲ့စင်စာကိစ္စကိုလုပ်ကြတဲ့ခါကျကျွန်တော်ဆိုတာနောက်ပိုင်းမှပြောက်တာအရှိမအဲ့လိုလူကြီးတွေပြောပြတာပေါ့နော်ကုနာကြီးတို့ပေါ့သူဖြတ်တန်းတာတွေပြောပြတဲ့ခါမှာအဲ့လိုအဲ့ဒီလူကြီးကိုယ်တိုင်ကဘာပြောအဲ့ဘယ်သူလဲသူနာမည်ပြောရရုရှားကနေရုပ်ရှင်တင်တဲ့ပြီးလာတယ်ဘေးရတော့မင်းတို့ကရုပ်ရှင်ကိုဖြတ်စည်းနေကြအောင်ဟဲ့လားမလုံးနဲ့အရင်လောစရာမလိုဖြည်းဖြည်းပဲသွားပါလို့ရပေါ့နော်ဒါကြီးကမလို့ရဘူးကွာအဲ့လိုရိုက်ချင်တာရိုက်ကြလိမ့်မယ်ဆိုပြီးတော့အဲ့လိုလူတွေပဲကြံခဲ့တာဒီလားဟုတ်ပါအဲ့တော့စဉ်းစားတင်ရလေသူတို့တော့မကတ်ခဲဘူးဗျာအရင်လိုပဲအေးရာအေးအပြော်လေးပဲပြော်လေးပဲရိုက်လိုက်ကြမယ်ဆိုပြီးတော့သူတို့ပဲဆက်ပြီးသွားနေမှာပဲပန်းအောင်လေးကြကွဲမယ်ဟုတ်တယ်ဘာနင်းနာဝါလဲဆိုတော့ရုပ်ရှင်နဲ့ပတ်သက်ပြီးတော့လူလူကြီးတစ်ရက်လုံးကဒါရုပ်ရှင်ဆိုတာရုပ်တစ်ခုလည်းပြီးအနုပညာတစ်ရက်လုံးနှိမ့်ကြသွားတဲ့ခါကျလူလူကြီးရဲ့ knowledge တစ်ခုလုံးမှာနှိမ့်ကြသွားဟုတ်တယ်အဲ့ဒါတိုင်းပြည်ရဲ့အနာဂတ်နေကြပါဘာ။ဟိုရုပ်ရှင်တွေစဉ်းနှံမှုမြန်မာကားကြီးမကြည့်ရတော့ဘူး။ဗမာဗျာဗမာကကျွန်တော်လည်းဘလိုပဲရရကျွန်တော်တို့လည်းဗမာကကောင်းကောင်းနေပဲကြည့်ကြတယ်။အခုတငယ်ချင်းတွေရိုက်ကြတဲ့ကားတွေဒီလိုကိုအတိုင်းဝိုင်းဖြစ်လာတဲ့ကားတွေအခုနိုင်ငံတကာသွားနေကြတယ်။Film Festival သွားနေကြတဲ့လူအများကြီးပဲအဲ့လိုလူတွေအကုန်လုံးကတော့တိုင်းပြည်ကိုလှည့်ကြည့်မှာမဟုတ်ဘူး။ဘယ်သူမှလည်းမကြည့်ဘူး။အေးဟိုရုပ်ရှင်ကတော့ဟုတ်ပါပြီ။ဟိုတချင်းမှရောအဲ့လိုမျိုးတွေရှိတယ်ကြားမိလားနေကျန်ပူစွရဲ့လောက်ပါအောင်ပြောပြပါဘူးတချင်းနဲ့ပတ်သက်ဆိုကျွန်တော်အဲ့ဒါဆိုမေးမယ်နော်အခုအဲ့ copyright ကိစ္စရေးနေပြဿနာအရန်တက်ကြအခုတော့ဘာလဲဟိုတုံးချင်တယ်လို့ယူသုံးမယ်ဘာညာဆိုပြီးတော့စာပို့တယ်ဆိုဟုတ်လားအဲ့ထဲကလူတွေကျွန်တော်အဲ့လိုကြားသူတချင်းယူသုံးမယ်ကွာသူတုံးချင်တယ်ဆိုလို့ချင်းယူသုံးမယ်ဘာမှဟုတ်တယ်ဘာလို့လဲဆိုတော့သူတို့ကွာအခုကသူတို့ channel တွေကိုလည်းပြန် run နေရပါတော့သူတို့ now series တွေရိုက်နေရလဲတွေ့တယ်အဲ့မှာဆိုရင်လိုမှာပဲကွာတချင်းနေ background music တွေအကုန်လုံးဆိုတော့အဲ့ဒါတွေကိုသူတို့ဘယ်လိုစီမံနေလဲပေါ့နော်ပြီးတော့သူတို့နားလေတဲ့သူတို့တုံးနေသူတို့ကြိုက်တဲ့သူတို့အထူးသဖြင့်တတ်แท้လူတွေကြိုက်တဲ့တချင်းတွေကွာသိရမလားအခုသူတို့ကိုပဲဘောမနေတဲ့ဟိုပြပြတို့ပေါ့နော်ပြပြတို့ဘဝတို့ဖွဲ့ပေါ့ဆိုတော့အဲ့လိုဟာတွေပဲသူတို့ကြိုက်တယ်အဲ့လိုဟာတွေပဲသူတို့သုံးမှာပဲယုံလေးအဲ့ဒါတွေပဲသူတို့သုံးမှာပဲလေဟိုကိုတချင်းကိုမရေးဘူးကွာဒါမဲ့နာမည်ကြီးလာတယ်အောင်မြင်လာတဲ့အချိန်မှာဆိုရင်ရသမျှလှုပ်ရှားသွားမယ်ကွာသူများတချင်းလည်းယူဆိုမယ်ရှင်းရှင်းပြောမယ်ကွာစစ်တပ်ကဖိတ်တယ်စစ်တပ်ကဖိတ်တယ်ပွဲတွေပေါ့ကွာအဲ့ခံပွဲတွေပါတို့သူတို့ခေါင်းသီးတွေရိုက်ကြပြီးစုရတဲ့ပွဲတွေပါအဲ့လိုမျိုးရှိရကွာအဲ့လိုပွဲတွေမှာဆိုရင်စစ်တပ်အကြိုက်တချင်းဆိုမယ်ဒီဘက်က NLD ခစ်မှာအဲဒေါ်စုတို့တော့ဗောနော်ဒါ NLD အစိုးရလုပ်တဲ့ပွဲတွေနောက်ဒီဟိုမေရု channel တွေဘာတွေမှာတွတ်ဆူတာမေစု channel တွေမှာတွတ်ဆူတာတို့ဘာလို့ဆိုရင်လုံးဝမျောလင်းချက်တစုံတရားမပေါ့ဝင်ပါပဲပေါ့တယ်နော်ကြံသေးတယ်နော်ကြံသေးတယ်ကက်ရိုက်လိုက်ရင်ဒေါ်စန်းစုကြည်နားမှာအကက်ဆုံးပဲအကက်ဆုံးပဲသူ့လောက်သူ့ထက်ကက်တာဒေါ်စန်းဟိုဒေါ်စန်းစုကြည်နဲ့သူ့အင်ကြီးပဲရှိတော့တယ်အဲ့လိုအဖွားကြီးတွေရှိရသေးတယ်မလားဟုတ်တယ်အခုဆိုသူတို့လည်းအာရုပ်ရှင်ရုပ်ရှင်ဦးလာနေနော်ရုပ်ရှင်ရဲ့ဘေးတွေအုံခရီးရှင်တို့အေးဒီသူတွေဆိုပြားကိုလေးတောင်းတို့ပြီးရင်တို့သူတို့မျက်နှာကြီးနေတာထွက်အော်ပြီးငါတို့အသေးစင်စာဖိနှိပ်ထားကွာတိလားသူတို့ကဘလောက်ဂရော့ပါရဲ့စောက်ကျင်ကောင်းနေလို့တိလားဟိုသူကသူတို့
တော်လှန်မှာဆိုလို့ပြီးထားလေအဲ့လိုကွာစပင်းရှေးတယ်ဆိုရင်စပင်းရှေးငါတို့အဲ့လိုငါတို့ရပ်ပါအခွေတွေပေါ့အတွဲကိုရပါယောက်ျားလေးရကြစ်ဆန်မိကြက်ထားစပင်းလေးရှေးဒီလောက်ယောက်ျားလေးရစပင်းရှေးလို့မရဘူးနင့်ဒီဟာဆိုနင်ကမီလုံကြီးပါပြီနင်ဆိုတော့မီလုံရကျွန်တော်အဲ့ဒါခေါက်ဖြတ်တန်းရတယ်လေကျွန်တော်ဘာမှမမှတ်ရမင်းကလေးဆိုရင်ရင်ညွန့်လေးပေါ်ပါရင်မီလုံကြီးလားမီလုံကြီးလားအေးအဲ့လိုမျိုးကြီးဟောတို့ဦးညိစတို့ကိုလေးကြီးကဟုတ်တယ်ဟုတ်တယ်ကိုလေးကြီးကအဲ့လိုကျင်းစားမှာသူဟုတ်တယ်ကာဗာဖိုတိုကသူကလို့ဂုတ်တူလေးကြီးဂျပန်ကီလေးဒါမဲ့အနုပညာဘလောက်ဒီဖိနှိပ်ထားလဲဆိုတော့ဒါရုပ်ဆိုးတာကြီးတွေ့နေရကွာလူတယောက်ရဲ့ဆိုတဲ့နောက်မှာမီလုံရလိုက်နေကယူမဆိုင်ဘူးဒီကောင်တွေကိုကာပြေငါတို့ရဲ့စီကံအတိုင်းပဲလောက်ရမယ်အဲ့ဒါအနုပညာကိုဖိနှိပ်ထားရပဲဟုတ်တယ်ဟောကွာမဖိနှိပ်ခြင်းလဲကုနာပြောသလို rating system နဲ့သွားရမှာဘာ rating ဆိုတာစလုံးတော်ပေါင်းတယ်မှာမဟုတ်ဘူးအဲသူနားမလည်ဘူးသူတို့အရန်ကြောက်တာသူတို့ဆိုလေကြောင်းလဲဘူးဆိုအရန်ကြောက်တဲ့လူတွေကြံနေတာ rating system ဆိုတာကဗျာကျွန်တော်တို့ပြောတယ်အဲတုန်းကအဲ့ဘူသူဟိုဦးဆောင်မီလုံနေလူကြီးကသူတရားညှိကြစံသက်ကာလာ6လပဲလို့နော်6လမများစင်3လလို့ဆိုယုံနှန်းလုံးစရာမလို့ဥမာဂျန်ရှင်းမှာ script 4ခုရှိတယ်ကျွန်တော် script နှစ်ခုကိုကျွန်တော်တို့ယူမယ်ဟုတ်ပြီနှစ်ခုမပေးဘူးရတယ် okay တစ်ခုပဲအဲ့တစ်ခုမှာကျွန်တော်တို့ကလူတစ်ယောက်ပဲပို့ကုန်မှာဝန်ထမ်းတစ်ယောက်ကအဝမှာစောင့်ဒီတိုင်းလဲ 3D မျက်မှန်ကန်ပါကန်းညာကန်ပေးနေဟုတ်တယ်မလားဟိုနောက်တစ်ယောက်ထပ်ထည့်လိုက်မှတ်ပုံနေစစ်မယ်ဟိုလက်မှတ်ရောင်းနေဒီယုံကတင်တဲ့ကာကျွန်တော် rating ဘလောက်အသက်ဘယ်နှစ်နှစ်မှဘယ်နှစ်နှစ်ကြီးလို့ရမယ်အဲ့ဒါစစ်မလို့တစ်ယောက်ပဲလို့လားဟုတ်တယ်အလုပ်ပို့ချုံမှာမှတ်ပုံတွေပြရမှာပဲရှိတာဟုတ်တယ်အသက်မပြည့်ဘူးမကြည့်နဲ့ရတယ် okay တခြားမှာ rating system မဟုတ်တဲ့ယူမှာတွားရေးကြည့်ကျင်နေရသေးတယ်ဆိုအဲ့ဒီလိုလို့ကျွန်တော်ကဘောင်လေးတစ်ခုစီးတဲ့တစ်ခုလို့ပဲဝင်ဝင်လည်းမထိခဲ့ဘူးဗျာဒါပေမဲ့အဲ့လိုတော့သူတို့စမ်းမသုံးနိုင်ဘူးသူလုံးဝဖိပိခါတာလုံးဝပေးမလို့ဘလို့ရုပ်ရှင်ကြည့်ဖို့မှတ်ပုံတွေပြရမှာလားငါဆိုတော့တော့တသက်လုံးမကြည့်တော့ rating system လေအဲ့မှာရဲရဲအဲ့ဒါဆိုတော့လာပြီအမအဲ့ဒါဆိုရင်ဟိုပြန်လိုက်တော့ဟုတ်ကွာဒါဟုတ်တယ်ကျွန်တော်တို့မှပြီးတော့ငါအမုံနဲ့တခုရှိသေးတယ်ခဏလေးဖြတ်ပြောင်းရမယ်အဲစင်းတိုင်ရတဲ့ကိစ္စအခုငါတို့ကိုတော်လန်ရေးမှာလုံးဝဖိနှိပ်နေတဲ့ကိစ္စကွာအဲစင်းဟိုးခစ်တုံးနဲ့ကငါအဖေဆိုအရန်ပြောတယ်ငါတို့မြန်မာပြည်မှာနေရဒီမှာနေရကွာနေသားမိသားသွားရလဲမကိုရက်ကွက်မှာကိုအိမ်ပိုင်မရှိလို့အိမ်ငှားနေတယ်ဆိုရင်ကွာအဲစင်းချိန်လုံးတိုင်ရတယ်ပြီးရင်အဲစင်းနေစစ်တယ်ဖမ်းတယ်အခုလည်းအိုက်ကိစ်တွေနဲ့အယောင်ဆောင်ပြီးလူတွေကိုဖမ်းကျင်တာနဲ့သိရမလားသူတို့ကဗျာတိုင်းပြည်ကိုမငြိမ်မသက်ဖြစ်တော့အမြဲလုထားတော့သူများဘူလီလောရတာကိုအရန်ကြိုက်ဘာလို့လဲဆိုတော့သူတို့ကလည်းသူတို့အဲ့သူတို့ strategy ပြပြည်သူတွေကိုသူတို့ AC ပေးနေလို့မရအောင်ဘာလို့ပြည်သူတွေ AC ပေးနေတယ်ပြည်သူတွေတော်လိုင်းကိုကုလိုက်တယ်သိလားအဲ့တော့သူတို့ရေဖြတ်တယ်မီးဖြတ်တယ်ချိန်ကလွယ်ချက်တွေဖြတ်လိုက်တယ်အင်တာနက်နေကွင်းအောင်လုပ်လိုက်တယ်ကျွန်တော်တို့လမ်းလျှောက်ဟိုအရင်တော့လို့ဘတ်စကားစီးရင်ရောက်မဲ့ခရီးကိုတဆင့်စီးရမယ်နော်နှဆင့်သုံးဆင့်ခက်ခဲအောင်လုပ်လိုက်တယ်မှတ်တိုင်တွေရွှေ့လိုက်တယ်အားလုံးကိုနေ့စဉ်နဲ့မျှနိုးလာတဲ့ခါကြလို့ရှင်ငါတို့တော်လိုင်းကြီးသူများကိုကုမယ်အခုရန်ကုန်မှာအကုန်စားဖြစ်နေပြီဒီလိုပဲဒီဘောင်ထဲကိုပဲထည့်လိုက်တာပဲဟုတ်တယ်မစင်းသားနိုင်တော့ငါလက်ဖက်တိုင်ဘဲချင်းသွားရမယ်ငါပတ်စံတွေလောက်ရလားဆိုတော့မနေ့တွေးနေရနောက်ဆုံးရုပ်ရုပ်ဖြစ်ရင်တော့ကိုလွတ်ဖို့ပဲဟုတ်တယ်အဆောင်အားလုံးအဲ့လိုဘောင်လေးရက်ထည့်ပြီးမရတော့မွေဆောင်ရွာမိုးတွေတဲလာပြီရှာတယူတော့ကိုယ့်ဘက်ပါနေပြီအေးတို့တော့အဲ့လိုနောက်ဆုံးတော့တော့ကျွန်တော်ညှော်နှင်းချက်ပြီးအဲ့လိုဆောင်းအတင်းပြောနေတာလို့မိုက်တွေနဲ့သူများရေးကြောက်ဟုတ်စလိတ်တွေမတောက်ကြပါနဲ့တဲ့အများကြီးအဲ့တော့ဘယ်လိုလုပ်ကြလဲမဟုတ်ပါဘူးငါတို့ကဒါအငွေ့လေးကိုမှုတ်ထုတ်တာပါဟောအမ်မရှိုက်ဘူးနော်ဟုတ်ပါဘူးအဓိကစလိတ်လေးတောက်ပြီးစကားပြောတာတကယ်အပြင်မှာလည်းတောက်တာပဲကျွန်တော်မတောက်ပါဘူးလို့ဆိုပြီးတော့လေဟိုပါပေါ့မလိန်ညင်ဘူးလေအပြင်မှာလည်းတောက်ပြီးစကားပြောရတာပူဖီးလာတယ်ခုလေကျွန်တော်ဒီလိုမျိုးစကားဆက်မိဆက်ရဟုတ်တယ်မလားစကားမဆက်တည်းရှာပြောရတာဆိုတော့အခါရက်တစ်ဆက်ပြောလိုက်မနိုင်ပြောရအဲစလိတ်တွေမတောက်ပါနဲ့ဘာနဲ့ဆိုတာချစ်လို့ပါလို့ဆိုတာတဲ့ကျွန်တော်တို့အဲ့လိုစောင်းကောင်းကိုမျောလင်းကြနေဗျာကျွန်တော်ကဗာလေလာနူးမကောင်းနေမဟုတ်ဘူးကျွန်တော်တို့သူများတို့ကျွန်တော်တို့ဘယ်လိုဟိုရုပ်မာနေကြရလဲမဟုတ်ဘူးဒါမှမဟုတ်ကျွန်တော်တို့ကခေုံကြတော့အိုက်တော့ဗာညာမဟုတ်ဘူးဘာမှငါတို့ကလည်းကိုမကိုးကွယ်မစည်းကဲနေငါတို့လှုပ်တဲ့အနုကျွန်တော်တို့လှုပ်တဲ့အနုပညာသည်ကျွန်တော်တို့ရဲ့ခံစားမှုနဲ့ရင်မချင်းထက်သူကြရတဲ့လူတွေအတွက်ကျွန်တော်ခံစားမှုတစ်ခုပေးနိုင်မယ်ကျွန်တော် perfect life နဲ့နေနေတဲ့လူတွေမဟုတ်ဘူးဆိုတော့ကျွန်တော်တို့မှကျွန်တော်တို့ခံယူခြင်းနဲ့ကျွန်တော်တို့လည်းတော့ဖဲ့ပြီးလုံနေကြတာဆိုတော့အောင်မြတ်ဆိုကွာအဲတရုပ်ဆောင်တာတအားကောင်းအောင်ကောင်းမယ်ဒါပေမဲ့ तू အပြင်မှာဝိရမ်းကြိုက်တယ်ဘာဖြစ်လဲကြိုက်ပါစေဟုတ်တယ်မလားဟုတ်တယ်အားလုံးကြိုက်တယ်ပေါ်ပြန်ပြီပေါ်ကောင်းပါဘာဒီပါတော့လိမ့်တော့နေတာငါမပြောလဲဟုတ်ပါပြဿနာပဲစိုက်လဲစိုက်တယ်စိုက်ရတာကိုလည်းကြိုက်အဲလိုပြီးတော့ကွာငါတို့နောက်ဆိုရင်ငါတို့နိုင်ငံကြီးက legal ဖြစ်လာနိုင်လားဟာအဲ့ဒါကြီးကအဲကိစ္စကျွန်တော်ဆောင်းပြောနေတယ်တော့ဒီဟောကောလို့စကန်စားလား
ငါအဲ့လိုလေညာနေငါမီးမွေးပေးရပွင့်မစားခင်တော့ကသူပါပြောလေဒီနေ့ကျွန်တော်ကဘေးကနေစကားထောက်မှာအင်းအဲပဲတဲ့ပြီးတော့နှစ်ယောက်လူတော်ပြောနေရသေးတယ်ကျွန်တော်ရင်ပြောမယ်ကျွန်တော်ရင်ပြောမယ်ပြောပြောပြောရမယ်ပြောရမယ်ဟုတ်တယ်ဟုတ်တယ်ဆိုတော့အဲ့ဒီဝီလီရဲ့လှုပ်ဖို့ကလည်းကျွန်တော်နိုင်ငံအနေထားနဲ့အစင်တန်းပြီးတော့တရားရဂန်တော့လီရဲ့လှုပ်လို့မရဘူးဗျာကျွန်တော်အဲ့ဟန်နေပတ်သက်တဲ့လူငယ်တွေဟိုပညာပေးရမယ်လူကြီးတွေကိုဒါနဲ့ပတ်သက်ပြီးရင်းနှီးလောင်လှုပ်ပေးရအောင်အဲ့ဒီစင်လို့ကျွန်တော်ကကိုကဘာဖြစ်နေရလဲဆိုနှစ်ပေါင်းများစွာအဖိနှိတ်ခံပြီးနိုင်ငံကြီးကအပိတ်ခံပြီးတော့အားလုံးကဖုန်းတော်မှာ PC မှာကျွန်တော်တို့တော်တော်ကြီးရည်တည်ရာဆော်နဲ့ဖုန်းပြောခြင်းဆော်ဖုန်းနံပါတ်လေးကိုစာအုပ်လေးနဲ့မှတ်ပြီးတော့ရှယ်အဲ့လိုရှယ်ပြောရတာဖြစ်ရမှာအဲ့လိုဆိုတော့ကနော်လေးသားကွာအခုကျတော့ဘယ်လိုဖြစ်သွားလဲဆိုတော့အခုပြည်တွင်းမှာကြံခဲ့တဲ့သူတွေကွာဘောမတွေရောဘောမမတွေရောခူးမတွေကောင်တွေရောတိတ်တိတ်ပုံမတွေရောစိတ်လက်စီတွေရောအားလုံးကဘာဖြစ်လာလဲဆိုတော့သူတို့အကုန်လုံးကြောက်နေရပြီတကယ်ခုကောင်တွေကဘာအထာမှမထားဘူးဘောမမှုဆိုပြီးတော့သူတို့ကလွတ်ပေးတာမဟုတ်ဘူးအမစကိုင်းတိုင်းမှာဆိုရင်ဘာလဲသူတို့အစိမ်းရောဘာညာမရောမရှိတာလေအဲ့ဒါပဲစောစောကသူပြောတဲ့အနုပညာသမားတွေသူတို့ကြိုက်လို့မနေအောင်အခုသူတို့တဖြည်းဖြည်းတင်းကျပ်လာပြီလေဘာမှဖြေလျှော့ပေးမှာမဟုတ်ဘူးသူတို့ကအဲ့လိုတင်းကျပ်လာကြလေပို့ပြီးတော့သူတို့ကတော့ပေါင်းကြတာပို့ပေါင်းနိုင်တဲ့လူကပို့ချောင်းနေဗျာပို့ချောင်းနေဗျာအဲ့လိုနေစားချောင်းသူတို့အနေနဲ့ကထွက်လာဖို့သူတို့မစင်းစားတော့ရတဲ့အချိန်မှာသူတို့အဲ့ဒါဝင်လို့ကြာပြီသူတို့လိုပြောမယ်ဒီလိုပဲမောက်ပြီးတော့သူများတွေအိမ်မောင်းညင်မောင်းကွာငါးရင်လင်းဖို့အတွက်ဆိုလူကြီးနဲ့သူပေါင်းတော့မယ်ဟိုဟာဟိုဘုံမှုနဲ့ဟိုဟာနဲ့ဝင်းကြီးနဲ့လာလူပဲဖြစ်သွားမှာအဲ့လိုကောင်တွေရလေအဲ့လိုကောင်တွေပဲကြံခဲ့တာအဲ့လိုကောင်တွေကဒလန်ဖြစ်မှန်းမသိဖြစ်နေတဲ့ကောင်တွေလည်းရှိတယ်ထားပါတော့အခုငါတို့လူငယ်တွေသူတို့ကစပြီးတော့အုတ်ကြီးကိုကြောက်ရတာဟုတ်အခုချိန်မှာသိရမလားဟုတ်ကြီးဟိုလမ်းလေးတော့ဟိုကောင်လေးနှစ်ယောက်ပြောင်းလာတယ်ဘာလဲမသိဘူးနော်အဲ့ဒါသတင်းပေးတာပဲတကယ်ဟုတ်တယ်ဟုတ်တယ်မှန်လားပြီးသွားရင်တခုခုဖြစ်လို့ဟာဟိုလမ်းလေးကကောင်လေးနှစ်ယောက်တော့မတွေ့တော့ဘူးနော်အရင်ကတော့သူတို့ဘယ်ကားပေါ်တက်တက်သွားတတ်တယ်အဲ့ဒီကိုလူတော်ကြီးအလူတော်ကြီးတော့သူ့ကြောင့်မကန်နေတဲ့က Do not forget Mount Abu ဟောကဲကြည့်အဲ့ဒါအဲ့ကားလဲတာ propaganda နေအဲ့ဒီဟာကြီးစိုးထုံးအလုံးကြီးငါတို့ပါဇက်တွေဝင်နေတာပေါ့ဒါအဲ့ကျွန်တော်တသက်လုံးအမြဲတမ်းဟောလို့ဖိနစ်သားများတို့ပါဘောနော်ကျွန်တော်တို့ဒါသူတို့တသက်လုံးပုံစံကွက်ကြီးနဲ့ချပြီးထည့်ခဲ့တာလေ။စောင်းကြောက်ဖို့ကောင်း။ပြီးအဲ့လို MV တွေရဲ့ရှေ့မှာလေးတည်ရမလား။လေးကြီးဒုတာဝင်ရေးတုံးမှာကြီးတဲ့ကားကြီးတည်ရမလား။သူတို့ရဲ့ဟိုဗာလဲဟိုလောက်တော်လိုင်းရင်းနေမှာအင်းအားပြားတယ်။စက်သားစီတဲ့ဟာပါသေးတယ်။ငါတို့တကယ်ကြီးကိုလေအိမ်မဆိုးကြီးလို့ငါစောစောကပြောတယ်တည်လား။သူတို့လေသူတို့ပြန်ပြီးတော့သူတို့ကျူးလွန်ခဲ့တဲ့အပြစ်တွေကိုပေးခံရတဲ့အချိန်မှာလေသူတို့အဲ့အရာတွေပြန်ဖွင့်ပြဒီအခုသူတို့မီးရှို့ခဲ့တဲ့ကြေးရွာတွေလူတွေတည်တဲ့ကိုသားသမီးရဲ့အလောင်းပေါ်မှာငိုကြွေးနေတဲ့လူတွေအဲ့အရာတွေအကုန်ပြန်ပြကြည့်သူတို့နှိပ်စက်တယ်လို့နော်လုံးဝလက်ဖြားနဲ့ကိုမထုတ်ခံစားစေရမယ်ငါတို့ကိုခံစားခိုင်းတာအဲ့ဒီစောက်ဘောတွေရဲ့ propaganda တကယ်တမ်းစောက်ဘောတွေပေါ်ပဲတက်ရောက်တာဟာငါတို့ပေါ်တက်ရောက်ဘူးလို့တော့ငါတော့ထင်တာပဲမဟုတ်လေငငယ်တော့ငါတို့ငငယ်တော့ကျွန်တော်ကရွေးချယ်တာမှမရှိဘူးကျွန်တော်ဒါပဲကြည့်ရတယ်ဒီဟာကြီးတွေကအလို့ရခဲ့တယ်အဲ့ဒီခွေလေးကငါမမှတ်မိတာဆိုလို့တခုပဲရှိတယ်တကယ်လိရတယ်ဟဲ့ငါမုံငါကိုကြွေးထားတာလေးဆိုတာပဲမှတ်မိတယ်ကျန်တာဘာမှမမှတ်မိဘူးကြောတက်ကြောတက်ပါတီလားအော်မဟုတ်ချစ်ချစ်အတွက်စလင်းဘတ်အဲ့ဒါကျွန်တော်တို့ငယ်လေးတွေအော်အေးပါပါချစ်ချစ်အတွက်စလင်းဘတ်ကွန်းဒီဟုတ်တယ်လေဟုတ်တယ်ဟဲ့ငါမုံငါကိုကြွေးထားတာလေးအဲ့ကြောတက်ပုံနဲ့ငါနဲ့ဘာသူ့ကိုချောလဲဆိုတာအေးဟုတ်တယ်ဟုတ်တယ်ပါပီမဟုတ်တယ်ပါပီမကဟိုပြီးတော့မြင့်မှတ်တိုင်ပါတယ်ဆိုတာလေအဲ့ဒါကိုမှတ်မိတာကားဘောကဆင်းတဲ့အချိန်မှာကွာတက္ကသိုလ်ကောင်းမောင်ကနေပြီးတော့ထမင်းဘူးကြွက်ွယ်ွာကွာကြပြုတ်ကြတဲ့အချိန်မှာသူကကားဘောမှာသူ့ရဲ့အသည့်ကိုကြွားထားတာဘာဟင်းချက်လဲဆိုစက်သားဟင်းဆိုပြီးတော့ဒါမဲ့ချော်လဲတဲ့အချိန်မှာထမင်းဘူးလေးကပွင့်သွားတဲ့အချိန်မှာမြင့်တည်နေကွာပဲပြုတ်ကြော်ထားဒါမဲ့အဲ့ဒါကြီးကိုသူတို့ရိုက်ပြတဲ့ပုံစံငါနားလိုက်လိုက်တဲ့အထိပ္ပယ်ဝန်ထမ်းတွေကသူတို့ပြလိုက်တာတော့ဒီမိမတရားကြွားတယ်ပေါ့ကွာဒါပေမဲ့ဝန်ထမ်းနေရဘဝကိုအဲ့မှာကြည်လိုက်ဟုတ်ပဲအဲ့ဒါတည်လားငါအမေကိုယ်တိုင်ဝန်ထမ်းကွာတည်လားငါတို့တသက်လုံးဘယ်တော့မှဟိုလေဟိုသူ့ရဲ့ယာတုတစ်ခုကြောင့်အိမ်ရတယ်ဆိုလဲအိမ်စုပ်ကြီးကြီးကွာတည်လားလုံးဝအိမ်ကြီးကမိုးတွေယူအိမ်ထဲမှာရေတကုံဖြစ်နေအဲ့လိုမျိုးအိမ်နေမှာနေရပြီးတော့ကိုယ်ပစံနဲ့ကိုယ်ပြင်မယ်ဆိုလဲပေးမပြင်ဘူးအဲ့လောက်ထိအကျင့်ရောက်တာအဲ့လိုမျိုးအခုမနေ့တနေ့ရတယ်ဟာမနေ့ရလားမသိဘူးသူဦးစီးမှုလားလာဒုညွှန်မှုလားလာစာ9သိန်းခွဲလောက်ရတော့ဂုံစာပြီးတင်လာလားလာစာ3သိန်း15,000ဟုတ်တယ်စီဘိုးက3သိန်း15,000 ਨੇ အဲ့တော့အောက်မှာမန်နားလိုက်ကြတာအားရလိုက်တာနော်တခိုးမှန်းလူတိအောင်တင်มาတယ်ဗောဆိုပြီးတော့ဒီခေတ်ကြီးမှာ9သိန်းနဲ့ဂုံစာပြနေတာ
ဒီခုနှစ်သိန်းသာအခုငွေစည်းနဲ့တွက်လိုက်ရင်ဟိုးအရင်တဝက်တော့ဘာပဲလေကျွန်တော်တို့ကြံရတဲ့လူတွေအဲ့လိုလူတွေပဲကြံနေတာဟဲ့လားအဲ့လိုကောင်းနေပဲတော်တော်များများလေဟိုဟာဘဘဦးဝင်းထိန်ပြောတာလေဘကိုးမှာရေကြီးတော့ဘာဖြစ်လဲခေါမိုးပေါ့ဦးခွေးတွေကတတ်တယ်အေးငူကရေပြန်ကြတော့မှာရေပြန်ကြတော့မှာရေပြန်ကြရင်ခွေးတွေနေရာမရဖြစ်တော့မှာပဲနေရာမရမဟုတ်သေးမှာပဲကြာကြမယ်ဆိုတာခွေးနေရာကိုခွေးပြန်နေရမယ်လို့ပြောတာအဲဒါပေမဲ့ငါတို့ကငါစိတ်ကတော့ခွေးအတွက်နေရာတော့မရှိသေးရဘူးဟိုအပြင်ကခွေးတော့အာနာပါတယ်တကယ်မှာတကယ်ခွေးတွေကိုပြောတာအဲ့တော့ကွာတို့ကဘာဖြစ်လဲဆိုတော့သူအကြပြီးမသိအောင်အကြမနာငါဒီရက်ပိုင်းမှာငါကြားထားရှိရယ်တို့ကဌာနဆိုင်ရာတွေကိုလုံးဝရုံးပြန်တက်ခိုင်းနေတယ်ဝန်ထမ်းဝစ်ဆောင်အပြည့်နဲ့ဟုတ်လားเนาะအဲ့ဒီဟာကိုလည်းနေ့စဉ်တက်တဲ့သတင်းနဲ့အဲ့ဝစ်ဆောင်ပြည့်ကိုနေ့တိုင်းအထက်ရာရှိကိုဓာတ်ပုံတင်ရမယ်နောက်တစ်ခုကရက်ွက်ရုံတွေပြန်ဖွင့်တော့မယ်ဖွင့်ပလင်ဒီမိသားစုတိုင်းရဲ့စည်ရင်းတွေကိုလိုက်ောက်တယ်အဲစင်းတိုင်းရမယ်စည်ရင်အင်ရှင်အင်ငါအဲ့ဒါတွေအကုန်စစ်စစ်သက်လိုက်လုပ်ပြီးတော့အရင်တော့အုတ်ကြီးကကြောက်ပြီးပြေးနေရတယ်အခုရက်ွက်ရုံတွေအုတ်ကြီးတွေကိုပြန်ဖွင့်ခိုင်းနေဖိအားပေးထားတယ်ငါအဲ့လိုမျိုးကြတယ်နောက်တစ်ခုကမေစုကိုထောင်ထဲကနေပြီးတော့တနေရာကိုရွှေ့လိုက်တယ်လို့ဒီနေ့ NLD ကနေအတည်ပြုတယ်ဟုတ်တယ်ဆိုတော့အဲမာလာကလည်းနောက်ထပ်သူ့တက်တန်းတိုးရတော့မယ်တိုးမှလာသူဘာလုံးမှလဲဆိုတော့ဒီကောင်ဘာလုံးမှလဲသူ့ကိုသူ့လေးမေလို့မစင်းသေးဘူးဆိုပြီးတော့စောင့်နေကောင်နေလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်သွားလည်းဘင်းမလို့အဲ့တော့သူကိုပေါက်ပိတ်သွားပြီစောင့်နေတဲ့ကောင်ထဲမှာနှစ်မျိုးရှိတယ်တစ်မျိုးကြတော့ဒီကောင်လူကောင်ဒီကောင်နေရာကိုရှိတဲ့ကောင်နောက်တစ်ကောင်ကြတော့ဒီလူမျိုးဖြစ်လာမယ်ဆိုတော့ကြောက်လန့်နေပြီမသိရမလားတခြားဂေပေါက်တစ်ခုကိုရှာမှာအဲ့ဒါကြောင့်မို့အခုဘာလဲအမေစုနဲ့သူတို့ဦးတီခွန်မြတ်နေလားတွေ့ဆုံပြီးတော့ဦးတီခွန်မြတ်နေဒါသူတို့ဒါပါပဲဒါပေမဲ့ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံသည်ဖြစ်စေမတွေ့ဆုံသည်ဖြစ်စေငါတို့လုံနေတာကနိုင်ငံရေးမဟုတ်ငါတို့တော့ကျွန်တော်တို့ပြောင်းလဲရမယ်ဟုတ်တယ်ကျွန်တော်တို့ပြောင်းလဲခြင်းတဲ့ဟာတစ်ခုကိုကျွန်တော်ကတည်ထားပြီးပြီဆိုတော့ကျွန်တော်ဒါလူကြီးတွေတပိုင်းပေါ့နော်အောက်ကလူတွေကတော့သွားဆက်ချက်သွားနေမှာပဲဒါမဲ့လည်းစောစောပြောလူကြီးတွေကလည်းပြည်သူတွေနဲ့တသားတည်းရှိမှာပဲဆိုတော့ဘာမှတော့ပူကြမရှိပါဘူးကျွန်တော်ထင်တာကတော့ဘာမှကြီးကြီးမှပြောင်းလဲအောင်မှာမဟုတ်သူတို့ကတော့ဒီကွက်တွေပဲထုတ်သွင်းမှာတော့အားလုံးလည်းတည်ပြီးသားဒီလူကြီးတွေအပိုင်းကလည်းပူအောင်တည်အောင်ပဲဗျာကျွန်တော်တို့တည်သူတို့လည်းပူတည်မှာပေါ့ဟုတ်တယ်မှာဒါပေမဲ့ပြီးရင်အခု Federal ငါတို့က Federal Democracy နိုင်ငံကိုသွားနေတဲ့ရည်ရွယ်ချက်ပေါ့နော်ဒါကိုလည်းဟိုလုံးဝဟိုတွင်တွင်ပြောနေကြပြီကွာတော်လိုင်းရဲ့အားစုတွေဘက်ကကွာအဲ့တော့တိုင်းရင်းသားတွေနဲ့ပေါ့နော်အထူးသဖြင့်ပေါ့အဲဒီအဲဗမာပေါ့နော်ဗမာနဲ့နောက်တိုင်းရင်းသားတွေပေါ့ဒီလိုမျိုးသွေးခွဲအောင်မှာသူကလေခွဲမှာပဲခွဲမှာခွဲမှာဟိုတော့အကွက်လိုမျိုးပေါ့တည်ရမှာတိုင်းရင်းသားတွေကိုဟိုလုံးဝစီယုံပြီးတော့အဲသူ့နယ်မြေသူ့နယ်မြေကိုယ်နယ်မြေတတ်မှတ်ပေးလိုက်မယ်ကွာတည်လားအဲအဲ့ဒါမျိုးပေါ့နော်သူလည်းသူအဲ့လိုပဲလုံနေရပဲအတိုင်းမဲ့ဘ ഹു ချုပ်ကင်မှုကသူတို့စီမှာပဲရှိမှာပဲဟုတ်တယ်ဟုတ်တယ်အဲ့တော့အဲငါတော့ယုံကြည်ရယ်တိုင်းရင်းသားတွေကိုယုံကြည်ရယ်နော်သူတို့ပေးဆက်ခဲ့ရတာအခုမှမဟုတ်ဘူးနှစ်ပေါင်းများစွာပဲအဲ့တော့ဒီစစ်တပ်နဲ့ကတော့ဘယ်သူမှပူးပေါင်းမှာမဟုတ်ဘူးလို့ငါကတော့ယုံကြည်ရယ်တိုင်းရင်းသားတွေကိုယုံကြည်ယုံနေမကောက်ဘူးကျေးဇူးအများကြီးတင်ရမှာသူတို့ငါတို့ကိုလက်တွဲခေါ်လို့ဒီလိုအခြေအနေတည်ဖြစ်လာတယ်ဟုတ်တယ်ဟုတ်တယ်အကြီးကြီးတွေပေါ့နော်ဟုတ်တယ်ဟိုတချို့ပေါင်းစားနေရတဲ့ဟိုကောင်းနေတော့မပါဘူးပေါ့နော်ပေါင်းဥတွေမပါပေါင်းဥတွေမပါဘူးနူးအောင်ပေါင်းနေကောင်းနေဆိုတော့ဟိုချင်းချင်းပြောဖြစ်တယ်ကွာငါတို့ဆိုရင်ငါတို့ဘာဆက်လုပ်ကြမလဲပေါ့အဲ့လိုကြီးညှိလာကြမယ်ဗာမယ်ဆိုနေနို့နှစ်ယောက်လည်းပြောပြပါတော့ငါဆိုရင်တော့ငါရှင်းရှင်းလေးပဲငါအဆုံးထိသွားမှာဆုံးထိသွားမှာဒီကောင်းနေကျူးလွန်ထားတဲ့ပြစ်မှုတွေအတွက်သူတို့လုံးဝသူတို့အပြည့်အဝပြန်လဲစီရင်ပိုင်ခွင့်ရမှငါတို့ကဒီစပွဲပေါ်မှာဆွေးနွေးမယ်ဒါပဲငါတို့နောက်ဆုံးလိုချင်တာဒါပဲလုံးဝဒီ institution တစ်ခုလုံးပြိုကျပျက်စီးသွားမယ်လုံးဝမရှိတော့ဘူးလုံးဝဒီသူလက်အောက်ခံစစ်တပ်အရင်တော့စစ်တပ်ရပြန်သွားနိုင်ငံရေးမှာမပါရဘူးဒါလေးရှိတယ်ဒါပေမဲ့အခုမဟုတ်တော့အားလုံးအခုသွားနေတဲ့ဒီအစ်စ်လာတော့မယ်ငါတို့ရဲ့ PDF တက်တော်ကြီးလာပြီအစ်စ်လာတော့မယ်ဒါပဲရှင်းရှင်းမယ်နင်တို့သဘောထားဘယ်လိုရှိငါကိုနေလေးကပြောပါငါကြတော့ပြောချင်တာကခုနသူတို့ကိုခုနပြောလို့စစ်တန်းလျာကျွန်တော်တို့ပြန်မာတော့မယ်ဘိုက်ဘိုက်ဘွားဒေးလုံးလို့မရဘူးမရဘူးအကုန်လစ်လိုက်အစအနေပြန်စမယ်အရာအလုံးကြီးပြည်သူတွေရဲ့မဲပေးထားတဲ့မဲဆန္ဒရှင်ပြည်သူတွေရဲ့မဲတင်ပေးထားတဲ့အစိုးရလက်အောက်ကိုဝင်မှဒါဒီငါတို့ပြီးတော့အဲ့ဒီ institution ကလည်းခုနကပြောသလိုတကယ်စစ်မှန်တဲ့ federal ဖြစ်မှဒါဒီငါတို့ရဲ့အောင်ပွဲအစစ်မှန်လို့ငါတော့လက်ခံဟုတ်တယ်လေငါတို့ဒီဒေါ်လာရေးကိုစခဲ့တာအဲ့ဒါပဲကွာခုချိန်ဒီနောက်မဆုတ်ဘူးဆိုတာလည်းငါတို့ဒါပဲငါတို့မှလည်းဆုံးရှုံးမှုတွေရှိရကွာငါတို့ဘဝတွေအားလုံးတော်လန်ရေးလုံနေသူတိုင်းကဆုံးရှုံးမှုတွေရှိတယ်ဒါမဲ့ဒီချိန်ထိဒ
ီလူတွေအားလုံးရှေ့ဆက်သွားနေတယ်ဆိုတာငါတို့ဘန်းနိုင်တစ်ခုတည်းပဲရှိရထားပဲရှင်းရှင်းပဲအဲ့ဒီခံယူချက်နဲ့ပဲတစ်ခုတည်းမဟုတ်နှစ်ခုပေါ့နော်စစ်တပ်ပြူကြားပျက်စီးပျောက်ွယ်ရေးနော်စစ်တပ်ပြူကြားဒီမိုကရေစီနိုင်ငံသွားရေးပဲဒါပဲပြည်သူကိုမျက်နှာမမူရဲကြောကြောပေါ့ပြည်သူရှိရမရဲသေးတယ်အခုကမျက်နှာမူပြီးလိုက်ပြင်နေတာသူတို့ပြည်သူရှိရကာကွယ်ပေးမယ်စစ်တပ်ပြောင်းပြောင်းပါစစ်တပ်ကြီးတော့ဟိုကျွန်တော်တို့လိုချင်တဲ့ quality မျိုးပြည့်တဲ့ကောင်ပဲနေမပြည့်တဲ့ကောင်တွေလက်ကိုစီရပြီးတော့ကိုမလည်းအခုအရေးချင်းပြည့်သွားတဲ့စစ်တပ်တခုအင်အားတခုရှိနေပြီကွာအလုံးကလုံးဝစစ်ပုံကြားတကယ်ဖွဲ့စည်းစင်စင်အုပ်ချုပ်ပုံအစင်းစင်းနဲ့တွားနေတဲ့ institute ကအဖွဲ့အစည်းတခုရနေပြီဆိုတော့ကောင်းရမှာပါအားလုံးအစဉ်ပြီးတော့သူတို့ကျူးလွန်ခဲ့တဲ့ပြစ်မှုတွေတွေဒါဒါကတော့ဘေးကိုပေးစမ်းအစီရင်ပိုင်ခွင့်ရှိကိုရှိရမှာအဲ့ဒါငါတို့ transition and justice နော်အဟိုဟာကျွန်တော်မပြီးသေးဘူးငါတို့လည်းဂျန်နေတယ်မာအဲ့ဒီ main အဲ့ဒီဟာပေါ့နော်ပြန်ပြီးတော့ဒီကောင်တို့တရားစီရင်ဟုတ်တယ်ဟိုမတရားစီရင်တာတော့မဟုတ်ဘူးနော်တရားဥပဒေဘောင်တွေရနေပြီ။ High command ကိုပြန်ဖမ်းပြီးတော့ဒေသံပေးသလိုမျိုးဒါပေါ့ကျွန်တော်လောက်အောင်ပါ။အများကြီးမင်းအောင်လည်းဘယ်ပြေးမလဲပေါ့ကွာ။ဟုတ်တယ်မင်းအောင်လည်းပြေးလို့မရတော့ပေါ့။အဲ့ကြပါ။ကဲအဲ့ဒါဆိုမင်းအောင်လည်းဘယ်ပြေးမလဲပေါ့ကွာနဲ့ပဲရက်လိုက်တာ။ရက်လိုက်မယ်လေ။နောက်တစ်ပိုင်းကျမှနောက် update တွေအစ်စ်ဆက်ပြောကြမယ်။โอเคဗျာ။โอเคโอเค။အဲ့ဒါတတား